qué más. Tranquilo ya. Sí, mira, ya estamos. ¿Estamos? Yo le voy a decir como a... ကောင်းသောဣဋ္ဌာယုံจิตติမျိုးမျိုးတို့နှင့်ပြည့်စုံကြကုန်ပြီလင်
အဆုံးဘဝနောက်ကလ၌ဘုရားသာရှိသောအရိယသူတော်ကောင်းတို့သည်စံမြင်ရာဖြစ်သောမဟာအသင်္ကတတံနိဗ္ဗာန်ရွှေပြည်မြတ်သို့ဝဘဝတူတူဖြစ်လင်းမြန်စောစွာရလွယ်ရောက်လွယ်တိလွယ်မြေမောက်ပြည့်နိုင်ကြသောသူတော်ကောင်းသူမြတ်လုံးများဖြစ်နိုင်ကြပါစေ။ဟံဗန္တိ ဟံဗန္တိ တိတရဏိနတဟ တိတရဏိနတဟပင်စတိလံပင်စတိလံဓမ္မယာစာမိဓမ္မယာစာမိအနုကဟံကတဝါအနုကဟံကတဝါတိလံတေထတိလံတေထမေပန္တိမေပန္တိဒုတိယံပိဒုတိယံပိဟံပန္တိဟံပန္တိတိတရဏိနတဟတိတရဏိနတဟပင်စတိလံပင်စတိလံဓမ္မယာစာမိဓမ္မယာစာမိအနုကဟံကတဝါအနုကဟံကတဝါတိလံတေထတိလံတေထမေပန္တိမေပန္တိတတိယံပိတတိယံပိဟံပန္တိဟံပန္တိတိတရဏိနတဟတိတရဏိနတဟပင်စတိလံပင်စတိလံဓမ္မယာစာမိဓမ္မယာစာမိနုကဟံကတဝါနုကဟံကတဝါတိလံတေထတိလံတေထမေပန္တိမေပန္တိယမံဝတ္တာမိတံဝတေထအာမပန္တိပါယရှိယနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတိတရဏကမနံပရိပုန်နံအာမဘန္တိပါယရှိဖျာပါဏာတိပါတာဝေရမဏိသိက္ခာပဒံသမာတိယာမိပါဏာတိပါတာဝေရမဏိသိက္ခာပဒံသမာတိယာမိသူရပါဤအသက်ကိုသူတပါဤအသက်ကိုတပြတ်ချင်းမတပြတ်ချင်းမဆောင်ခြင်းပါဤရှင်ဖေယဆောင်ခြင်းပါဤရှင်ဖေယအဒိဏဒါနာဝိရမဏိသိက္ခာပဒံသမာတိယာမိအဒိဏဒါနာဝိရမဏိသိက္ခာပဒံသမာတိယာမိသူတပါဤဥစ္စာကိုသူတပါဤဥစ္စာကိုကိုယူခြင်းမကိုယူခြင်းမဆောင်ခြင်းပါဤအရှင်ဘုရားဆောင်ခြင်းပါဤရှင်ဘုရား
Kamitu mesa sara viramani tekha badan tama diyami. Kamitu mesa sara virami tekha badan tama diyami. Tudabai enyago. Tudabai enyago. Jemma. Jemma julun jemma. Changjembai echenpeya. Changjembai echenpeya. Mudawada viramani tekha badan tama diyami. Mudawada viramani tekha badan tama diyami. Lenya yue. Lenya yue. Pyoso jemma. Pyoso jemma. Changjembai echenpeya. Changjembai echenpeya. Pituna wasa viramani tekha badan tama diyami. Pituna wasa viramani tekha badan tama diyami. Kondai zagago. Kondai zagago. Pyoso jemma. Pyoso jemma. Changjembai echenpeya. Changjembai echenpeya. Puruta wasa viramani tekha badan tama diyami. Puruta wasa viramani tekha badan tama diyami. Jantanto. Jantanto. Sagago. Sagago. Pyoso jemma. Pyoso jemma. Changjembai echenpeya. Changjembai echenpeya. Tamphaplapa wasa viramani tekha badan tama diyami. Tamphaplapa wasa viramani tekha badan tama diyami. Ajo mashi. Ajo mashi. Ane mashi do. Ane mashi do. Sagado go. Sagado go. Pyoso jemma. Pyoso jemma. Changjembai echenpeya. Changjembai echenpeya. Tura miraya misa pama tatana viramani tekha badan tama diyami. Tura miraya misa pama tatana viramani tekha badan tama diyami. Muye sewa. Muye sewa. Yate zadugo. Yate zadugo. Tausa jemma. Tausa jemma. Tongswe jemma. Tongswe jemma. Changjembai echenpeya. Changjembai echenpeya. Idametilam. Idametilam. Bodhinyanatta. Bodhinyanatta. Piseyo. Piseyo. Kotu. Kotu. Titrani Natha Pinsinga Guru Dhamma Nisa Thilam Dhammanta Dukan Turakhitam Katwa Abhamati Natambati Tha. Yini Tadanaro Thakare Natal Naya Chauce Shikune Koza Thakare Tatam Tonya Chise Chakune Kritagare, Natana said Nikuni, Ogola, Sakuni yet, Sanini. Merigam Gidonsu, New York Dine, New York New Brooklyn New, Nanathisa, Tamaji Taji Twinway, Yeni Jenka Kala Tamiya, Amatata, not Tamata, not Chipchi, Saint Jimba Pudo Ato, Yeni, Tia Tamata being Wajima. Uzin Nine Along the Tamami sweep on through Gondo Go. Kinsu Jupi met the Adi Naroye Namika. Say Nalo, E Chanja Basi, Sure, the Adi Naro Japare. Along the Pamito, Tini, Yeni Hoja met the Adi Naroye Namika. Say Nalo, E Chanja Basi, Sure, the Adi Naro Japare. Saint alone, Ejanja Bazi, so that they are did not time bay. Brahma Uswa, Along Bay, Tonga de Wunda, Along, the Mamish is gone through a gondo, Along, it was Tonga de Wunda, Along. Saint alone, Ejanja Bazi, Brahma Uswa, Metaputa, Bare. Saint alone, Ejanja Bazi, so that time bay, Uzuno, Loka Ma. စေနလုံးအေဂျင့်ဘုကပို့ပြီးတော့ဖြေကြည့်ပါတယ်စေနလုံးအေဂျင့်ဘုကလူတိုင်းရဲ့ညှို့လင့်ထားတဲ့ညှို့လင့်ချက်တွေဖြစ်ပါတယ်အဲ့လိုဆိုတော့ဦးဇင်းတို့
စိတ်ဆိုတာကိုဥစဉ်လို့ဘာနဲ့နှိုင်းခိုင်းနှိုင်းပြီးတော့ပြောဆိုကြတယ်လေဆိုလို့ရှိရင်စိတ်ကိုရည်နဲ့ခိုင်းနှိုင်းကြပါတယ်ရည်နဲ့ခိုင်းနှိုင်းလေးရှိပါတယ်အဲ့ဒီရည်ကိုဥစဉ်လို့အပူသွားပေးလိုက်လို့ရှိရင်ဘူးချင်းပြင်းလာတာနဲ့ညာအဲ့ရည်ရလည်းပဲပူလောင်သွားတယ်လို့ပါပဲဥစဉ်လို့ဒီစိတ်ရဲ့သဘောကလည်းပဲအေးချမ်းနေတဲ့သဘောကနေပြီးတော့မှသူ့ကိုပူလောင်စီတက်တဲ့တရားတွေနဲ့သွားပြီးတော့ပူလောင်စီတယ်ဆိုလို့ရှိရင်အဲ့ဒီစိတ်ကလေးကပူလောင်သွားပါတယ်ဒီလိုစိတ်လေးပူလောင်သွားတဲ့အခါမှာဥစဉ်လို့ဓမ္မမိတ်ဆွေတွေအားလုံးဒီစိတ်အေးချမ်းဖို့ဆိုတာမဖြစ်နိုင်ပါဘူးနောက်တစ်ခုကဥစဉ်လို့ဒီစိတ်ကိုဖြူစင်တဲ့ဝိစနဲ့လည်းခိုင်းနှိုင်းလေးရှိပါတယ်အဲ့ဒီဖြူစင်တဲ့စိတ်အဝိစလေးကိုဥစဉ်လို့အယောင်လေးသွားဆိုးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီဖြူစင်တဲ့ဝိစလေးကအယောင်လေးပြောင်းသွားတတ်ပါတယ်အဲ့လိုပဲဥစဉ်လို့စိတ်ကိုလည်းပဲစိတ်ကိုညင်ွမ်းစေတတ်တဲ့အယောင်လေးသွားဆိုးလိုက်တဲ့အခါမှာစိတ်ကညင်ွမ်းသွားပါတယ်ဒီလိုစိတ်ညင်ွမ်းသွားတဲ့အခါမှာဥစဉ်လို့စိတ်အေးချမ်းဖို့ဆိုတာမဖြစ်နိုင်ပါဘူးဒါကြောင့်မြတ်စွာဘုရားကဓမ္မပဒမှာပပတရမိတံဘေကဝေစိတ်တံစိတ်ဆိုတာကပင်ကိုယ်တဘာဝအဖြစ်ဖြူစင်နေတဲ့အယောင်တလဲလဲတောက်ပါတယ်အယောင်တလဲလဲတောက်ပါတယ်ဆိုတာစိတ်ကဖြူစင်နေဒါပေမဲ့အဲ့ဒီစိတ်ကဘာကြောင့်ညှဉ်းနှံသွားရတာလဲပူလောင်သွားရတာလဲဆိုလို့ရှိရင်တင်းစားခေါ်အကံတုကေဟိဥပကိလေတေဟိဥပကလေတံပြမအာယုံဝေကြောင့်အဲ့ဒီ၎င်းစိတ်ဖြူစင်နေတဲ့စိတ်ကလေးကဖြူစင်တာကနေပြီးတော့မှညင်ွမ်းသွားတယ်။အေဂျန်တာကနေပြီးတော့မှအေဂျန်နေရာကနေပြီးတော့မှပူလောင်သွားတယ်။ဒါကြောင့်မြတ်စွာဘုရားကဖြူစင်နေတဲ့စိတ်ကလေးကိုဖြူစင်တဲ့အတိုင်းဖြစ်အောင်ဆောင်းချောင်းမှဒါလင်းစိတ်အေးချမ်းရာရမယ်စိတ်နှလုံးအေးချမ်းမယ်လို့ဟောကြားထားတာဖြစ်ပါတယ်။ဒါကြောင့်ဦးဇင်းတို့ဓမ္မမိတ်ဆွေအားလုံးဒီနေ့ဦးဇင်းဟောကြားမယ့်တရားဒေသနာတော်ရဲ့နာမည်ကစိတ်နှလုံးအေးချမ်းကြပါစေ။အားလုံးစိတ်နှလုံးအေးချမ်းကြပါစေဆိုတဲ့ဆန္ဒနဲ့အတူဒီတရားဒေသနာတော်ကိုမဇ္ဈိမနိကေမှာလာရှိတဲ့ဝိတဝိတကတုံနဲ့ဝိတကတဏ္ဍနာတုံတို့ကိုကြုံယုံပြုပြီးတော့ထိုထိုတုတ်တန်နေမှာမြတ်စွာဘုရားရှင်ကုလိုမြတ်ကြီးဟောကြားခဲ့တဲ့တရားတော်တွေကိုတန်းစားစင်ပြီးတော့မှစိတ်နှလုံးအေးချမ်းကြပါစေဆိုတဲ့တရားဒေသနာတော်ကိုဟောကြားပြမှာဖြစ်ပါတယ်တရားဒေသနာတော်ကိုမဟောကြားမနာကြမီတရားတော်ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွထားမြတ်စွာဘုရားရှင်ကုလိုမြတ်ကြီးကိုယုတိလေးစွာစွာဖြင့်ဥစဉ်တို့ချီးကိုကြွလိုက်ကြပါကုန်စို့မဟာပညာမတေဇံနာတံဇိနံတယံတရံဧကရာဇံတိရိပုံနံဝန္တိတံတိရတမယံမဟာပညာမြေရီလီတုပမာပြုလေနိုင်သူမေယာကြီးညာလာသည်ကုနာကဲလုံးမှာပညာဝင်လဲဖြစ်တော်မူပေထသောမဟာတိဇံတတောကာသသင်္ခါရဟုလောကသုံးပင်ဘုံအပြင်ဝဲဂုံစင်ထက်အောင်ဩဇာရောက်သည်ဖြင့်အံလောက်ဖယားမရှင်သာအောင်ဒေဇာနုဘောတဘူတော်လဲရှိတော်မူပေထသောနာတံမြမာနတ်လူသုံးရသူတို့ဤကြည်ဖြူကာစာဥညွတ်တော်လျက်အတ္တဘူဝေယလည်းဖြစ်တော်မူပေတသောဇိနံဒေဝပုတ္တာကိလေသာနေသတိငါယမန်စစ်တကုလူနှင့်မြမာမကူပါပဲပါရမီဇမတံလျက်ဖြင့်ပေဖြည့်ဖြည့်လီအောင်ခြင်းကြီးအောင်မြင်တော်မူပေတသောဒေယံသာတော်ရာဟုပမာပြုလျက်က
ကရုဏာတဲလွန်ကြီးမြတ်သဖြင့်တတဝါများသုံးတိုက်သားတို့၌တနာခြင်းကရုဏာတော်ကြီးတော်မူပေတတ်သောတရံချစ်ပြမကင်သင်္ဘောခြင်းဖြင့်တရံချစ်ပြမကင်သင်္ဘောယင်ဖြစ်ကတိဖေးမတရားပြလျက်ဒုက္ခယုဏံချုပ်ရာမန်တိနိဗ္ဗာန်ရွှေနံတပက္ကံတို့ပူမြန်ဆောင်တော်မူပေတတ်သောဧကရာဇံဇာတိအာနာဝိတေယဟုသုံးများခေတွင်ပြိုင်ပက္ကံသည်ဖြစ်တရားမင်းတစုလည်းဖြစ်တော်မူပေတတ်သောသီလပုံနံ32ပြလက္ခဏာနှင့်6ပြယောင်ကြည်ကုမြူလီတဖြစ်ဒင်ကြီးယတန်သောတာဇံထက်အစံတကျဲတင့်တယ်ပြည့်စုံယတိကုံလည်းကြည်တော်မူပေထသောတံဗုဒ္ဓံထိုဆိုခင်ပြည်ကုံတော်ကြီးတို့ကြောင့်အန်ကြီးမကုံလုံးစုံပင်သုံးပုံထင်ရှားထိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမယံတရားဟောတရားနာသူငါသမုတ်ကျွန်းလို့တို့သည်မယံယုတ်တန်တန်နယပွဲစီပရမန္တိဖြင့်ငါလင်းမုံငါသမုတ်နေကြကုန်သောကျွန်းလို့တို့သည်သီရတာတဘူလုံးပင်မျက်စုံထင်၍ဂုံတင်ထားကဥကောင်းယရနာမျက်အင်္ဂါဖြင့်ဝန္ဒေဝနာမကြီးလင်းယုဖိတ်တရာစိတ်ဖြင့်ဣတိတိုင်းရှိခိုးနိုလီတိုင်းဥချာထာလီကဣန္ဇလီသွားလီသည်တကိစ္စနေကြည်စွာခါခါရှိခိုးကရောလိုက်ပါဤမြတ်စွာဘုရားအာတုကာတုတာတုယနေ့ဥစဉ်ဟောကြားမယ့်တရားဒေသနာတော်ရဲ့ဏ္ဍီကအလုံးစုံမမိသွားအောင်စေနှလုံးအင်းချမ်းကြပါစေစေနှလုံးအင်းချမ်းကြပါစေဆိုတဲ့ခေါင်းစဉ်တိုင်းပါပဲဦးဇင်းတို့လူတွေမှာစိတ်ရည်ရုပ်ရည်နဲ့ဦးဇင်းတို့ဖွဲ့စည်းထားပါတယ်အဲ့တော့ဦးဇင်းတို့စိတ်ခန္ဓာကြီးစိတ်လဲအင်းချမ်းဖို့လိုသလိုရုပ်ခန္ဓာကြီးကလည်းပဲဦးဇင်းတို့အင်းချမ်းဖို့လိုပါတယ်အဲ့တော့ဦးဇင်းတို့ယုတ်ခန္ဓာကြီးလည်းပဲကျမ်းမာပါမှာစိတ်ခန္ဓာကြီးလည်းပဲချမ်းသာပါမှာဒီဘဝမှာနေရတာကပျော်ရွှင်ပါတယ်ပျော်စရာကောင်းပါတယ်ဒါပေမဲ့လည်းပဲဦးဇင်းတို့လူတွေစိတ်ချမ်းသာခြင်းပြင်မယ်လို့လူတိုင်းစိတ်မချမ်းသာကြပါဘူးတနည်းမဟုတ်တနည်းနည်းနဲ့ဦးဇင်းတို့စိတ်ရောဂါတွေခံစားနေကြရတာများပါတယ်ဦးဇင်းတို့ရောဂါတုံမှာမြတ်စွာဘုရားကမြတ်စွာဘုရားရှင်နဲ့ယန္တာတွေကလွဲလို့အခြားသောပုဂ္ဂိုလ်တွေမှာဆင်ယောကမရှိတဲ့ပုဂ္ဂိုလ်ရဲ့လို့မရှိဘူးလို့ဥစ္စလို့အဆိုရှိပါတယ်အဲ့တော့ဥစ္စလို့စိတ်ရှမ်းသာပြီမယ်လို့စိတ်ရှမ်းသာခြင်းကြပြီမယ်လို့ဒီလူတိုင်းစိတ်မချမ်းသာကြပါဘူးစိတ်ဒီမြဲတမ်းပူလောင်နေရတဲ့လူတွေရှိတယ်အနည်းနဲ့များပူလောင်နေရတဲ့လူတွေရှိပါတယ်အဲ့တော့ဥစ္စလို့စိတ်တွေပါလို့ပူလောင်ရတာလေစိတ်တွေဘာကြောင့်ပင်မရတာလဲစိတ်ချမ်းသာမှုနဲ့ဘာကြောင့်ဝေးနေရတာလဲလို့ဆိုလိုက်တဲ့အခါမှာဦးဇင်းတို့လိုက်ပြီးတော့ကြည်လိုက်တဲ့အခါမှာအဖြေကချင်းချင်းလေးပဲတွေ့ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်စိတ်ပူလောင်စရာတွေစိတ်ဆင်းရဲစရာတွေနဲ့တွားပြီးတော့ဦးဇင်းတို့ရောနှောမိလို့ပဲဖြစ်ပါတယ်ဒါဦးဇင်းတို့ဒီပုံရအဖြစ်ဦးဇင်းတို့ကြောက်ချင်ရှာတယ်ဒီစိတ်ကလေးကိုဦးဇင်းတို့ပူလောင်စေတတ်တဲ့ပင်မန်းစေတတ်တဲ့အရာတွေနဲ့တွားပြီးတော့ယုံထုတ်လိုက်တဲ့အခါမှာအဲဒီစိတ်ကလေးကဦးဇင်းတို့ပူလောင်သွားပါတယ်စိတ်ဆင်းရဲတာတွေဖြစ်လာပါတယ်အဲ့တော့ဦးဇင်းတို့ဒီစိတ်ကလေးကိုဘာကြောင့်ပူလောင်စေတတ်တဲ့တရားတွေနဲ့တွားယုံထုတ်ရတာလဲလို့ကြည့်လိုက်တဲ့အခါမှာဦးဇင်းတို့အားလုံးကြည့်လိုက်လို့ရပါတယ်အလုံးချင်းချင်းလေးလေးတွေ့မြင်နိုင်ပါတယ်စိတ်ကိုဦးဇင်းတို့စိတ်ဆိုရဲ့သဘောကဦးဇင်းတို့လွတ်လပ်ပေါ့ပါလေးရှိပါတယ်
အဲ့ဒီလွတ်လပ်ပေါ်ပါနေတဲ့စိတ်ကိုဦးဇင်းတို့ကမလွတ်လပ်မပေါ်ပါအောင်လုပ်တာလည်းပဲဦးဇင်းတို့ကိုယ်တိုင်ပဲဖြစ်ပါတယ်။ငှက်တကောင်ငှက်တကောင်ကဦးဇင်းတို့သူ့မှာလွတ်လပ်လပ်ပြန်တန်းနိုင်တဲ့အဆွမ်းရှိပါတယ်။ဒါပေမဲ့အဲ့ဒီငှက်ကလေးကိုဦးဇင်းတို့လွတ်လပ်လပ်ပြန်တန်းလို့မရအောင်လေးပင်နဲ့ຢာရည်နဲ့တွားပြီးတော့ဆွဲပေးလိုက်တဲ့အခါမှာအိတ်ငှက်ကလေးကလွတ်လွတ်လပ်လပ်ပြန်တန်းနိုင်သလိုပါပဲ။ဦးဇင်းတို့စိတ်ကလေးရတယ်ပဲ။ပင်ကွာလွတ်လွတ်လပ်ဖြစ်နေတဲ့စိတ်ပျော်ရွှင်အေးချမ်းနေတဲ့စိတ်အိတ်စိတ်ကလေးကိုဦးဇင်းတို့လေးလံစီတဲ့ຢာရည်နဲ့တွားပြီးတော့ချီနှောင်လိုက်တဲ့အခါမှာတွားရုံးထုတ်လိုက်တဲ့အခါမှာအိတ်စိတ်ကလေးကပေါ့ပပမဖြစ်တော့ဘဲနဲ့လေးလေးလံလံဖြစ်သွားပါတယ်။အဲ့တော့ဒီစိတ်ကလေးနဲ့တူတဲ့စိတ်ကလွတ်လပ်ဖြစ်တဲ့စိတ်ကလေးကိုဦးဇင်းတို့ပင်မလေးလံစီတဲ့နေရာတွေနဲ့ယူနှုတ်လိုက်တဲ့အခါမှာပျော်ရွှင်တာတွေပြတ်သုံးသွားပါတယ်။ဒါကြောင့်မြတ်စွာဘုရားကဦးဇင်းတို့တိလက်ခံထဲမှာဦးဇင်းတို့ဒီဟောထားတာရှိပါတယ်။သူတပြည့်ယဟန်တွေကိုဥတည်ပြီးတော့ဟောထားတာရှိပါတယ်။ယဟန်တွေဆိုတာငှက်လိုပဲတခုနပက္ခိကိုငှက်လိုပဲဦးဇင်းတို့ကျင့်သုံးရမယ်လို့ဒီလိုရန်တွေကိုသူတစ်ပြည့်ဟောကြားတာရှိပါတယ်။ငှက်ဆိုတာကဦးဇင်းတို့သူ့မှာဝန်တော့ဝန်ဘိုးဆိုလို့အတောင်ပဲရှိတယ်လို့ပဲ။အတောင်သားလေးဝန်ရှိတယ်လို့ပဲ။ဦးဇင်းတို့အားလုံးရန်တော်တွေအားလုံးဓမ္မမို့ဓမ္မမိတ်ဆွေအားလုံးလည်းပဲငှက်လိုကျင့်နိုင်ပဲဆိုလို့ရှိရင်ဦးဇင်းတို့ငှက်လိုပဲတောင်မှန်သားလေးဝန်ရှိတယ်လို့ကျင့်သုံးမယ်ဆိုရင်ကိုယ်လေးလံစီတဲ့အရာတွေကိုဦးဇင်းတို့လင်းလန်စီတဲ့ຢာရီနဲ့မချီနှောင်ဘူးဆိုလို့ရှိရင်ဦးဇင်းတို့စိတ်ကလေးကလွတ်လွတ်လပ်ဖြစ်သလိုပြေပြေချင်းချင်းလည်းဖြစ်နိုင်ပါတယ်။အလားတူစွာပဲဦးဇင်းတို့စိတ်ကလေးကပုပ်ပွားဖြစ်နေတဲ့စိတ်ကလေးကိုလင်းလန်စီတဲ့ຢာရီနဲ့တွားပြီးတော့ချီနှောင်လိုက်တဲ့အခါမှာယုံနှုတ်လိုက်တဲ့အခါမှာစိတ်ကြောရွှင်မှုဆိုတာပြတ်သုံးသွားတယ်။အလားတူပဲစိတ်ဆိုတာကဦးဇင်းတို့ပင်ကိုအားဖြင့်လွတ်လွတ်လပ်လပ်နေတတ်တဲ့သဘောရှိပါတယ်။အဲ့စိတ်ကလေးကိုနှောင်အိမ်နဲ့နှောင်အိမ်ထဲမှာသွားပြီးတော့ချုံထောင်လိုက်တဲ့အခါမှာအဲ့စိတ်ကလွတ်လွတ်လပ်လပ်မဖြစ်တော့ဘဲနဲ့ပျော်ရွှင်မှုပျောက်ဆုံးသွားတာဖြစ်ပါတယ်။အဲ့တော့ဦးဇင်းတို့ဘာကြောင့်လူတွေဘာကြောင့်စိတ်ဆင်းရဲတာလဲစိတ်ပင်ပန်းရတာလဲပျော်ရွှင်မှုနဲ့ဝေးနေရတယ်လဲဆိုလို့ရှိရင်အဖြေကတော့စိတ်လေးကိုပင်ပန်းစေတတ်တဲ့ကိုယ်တော်စီတက်တဲ့တရားတွေနဲ့ဥစဉ်တို့သွားပြီးတော့ယုံနှုံးလိုက်လို့ပဲဖြစ်ပါတယ်။ဥစဉ်တို့နောက်ဥပမာတစ်ခုကစိတ်ရဲ့သဘောကစိတ်ကိုပင်ကိုယ်တော်ပင်မန်းစီတဲ့တရားတွေကဥစဉ်တို့စိတ်ရဲ့ပင်ကိုယ်တော်ပင်မန်းစီတဲ့တရားတွေကိုဥစဉ်တို့စုတ်တိုင်ထားလေဥစဉ်တို့မှာပျော်ရွှင်မှုအေးချမ်းမှုနဲ့ဝေးကွာရလိမ့်ပါပဲ။ဦးဇင်းတို့ပြင်းရှင်မှာရှိနေတဲ့ရေခွက်လေးပေါ့ဒီရေခွက်လေးကသေးပြီမယ်လို့အဲ့ဒီသေးငယ်တဲ့အရာလေးဖြစ်ပြီမယ်လို့ဦးဇင်းတို့အစပရမကင်ကြည့်လိုက်တဲ့အခါမှာဦးဇင်းတို့9မိနစ်ကင်မလားကင်လို့ရပါတယ်။9မိနစ်လောက်နဲ့ဦးဇင်းတို့သူ့ရဲ့လေးလံမှုကိုဦးဇင်းတို့မသိနိုင်သေးပါဘူး။တနာကြီးကင်မယ်ဆိုလို့ရှိရင်အဲ့ဒီရေခွက်ကလေးကိုကိုင်းကိုင်းလာတနားကြာလာတဲ့ခါမှာလေးလံလာပါတယ်အဲ့လိုပဲတနားကြီးနှစ်နာရီသုံးနာရီကြာလာတာနဲ့ညာအဲ့ဒီစိတ်အဲ့ဒီဒီခွက်ကလေးကပို့ပို့ပြီးတော့လေးလံသွားတူပါပဲဦးဇင်းတို့တင်းငယ်တဲ့အရာလေးမျိုးဖြစ်ပြီးမယ်လို့အဲ့ဒီပူလောင်နေတဲ့တရားတွေကကြာကြာသူ့ကိုစုတ်ကင်ထားလာလို့ရှိရင်ကြာကြာဖက်ွယ်ထားလာတဲ့ခါမှာဦးဇင်းတို့စိတ်ကလေးကအေးချမ်းနေရာကနေပြီးတော့မှပူလောင်မှုစီကိုဦးဇင်းတို့ဥတည်သွားစေပါလေ။ဒါကြောင့်မလို့မြတ်စွာဘုရားကလောကမှာလူတွေကုလုံဥကနေပြီးတော့ဝေးပွာစေခြင်းနဲ့ဆိုရင်ဒီအဖြစ်စိတ်တွေချမ်းသာခြင်းနဲ့အေးချမ်းခြင်းနဲ့ဆိုလို့ရှိရင်စိတ်ကိုကုလုံစေတဲ့တရားတွေဖြစ်တဲ့ရာဂဒေါသ మోహ လောဘဒေါသ మోహ ဆိုတဲ့အညစ်အကြေးတွေကိုဦးဇင်းတို့ပေတတ်နိုင်မှသာလေစ
ိတ်ဖြူစင်ခြင်းစိတ်အေးချမ်းသာယာခြင်းဆိုတာရရှိမှာဖြစ်တယ်လို့ပရိသတ်တုံမှာဟောထားရှိပါတယ်လောဘဒေါသမောဟစပရိတံပပစေတတံဟိန္တန္တိအတ္တတံဘူတံတဇတာရံဝတံတလံအဲ့ဒီမှာမြတ်စွာဘုရားကဘာနဲ့ဥပမာပေးလဲဆိုရင်ဒီလောဘဒေါသမောဟလိုစိတ်ကိုညှဉ်းနှံစေတဲ့စိတ်ရဲ့ပူလောင်မှုကိုဖြစ်စေတဲ့စိတ်ကိုပူလောင်မှုကိုဖြစ်စေတဲ့စိတ်ရဲ့အေးချမ်းမှုကိုဖျက်ဆီးနေတဲ့လောဘဒေါသမောဟဆိုတဲ့တရားတွေကိုစွန့်ကင်ထားမယ်ဆိုလို့ရှိရင်အဲ့ဒီတရားတွေကအဲ့ဒီစွန့်ကင်ထားတဲ့ပုဂ္ဂိုလ်ကိုပူလောင်မှုကိုပြန်ပေးပါတယ်ဥပမာအဖြစ်ဝါပင်ရဲ့အတီးဟာဝါပင်ကိုဖြစ်စည်းလိုက်တယ်လို့ကျူပင်ရဲ့အတီးဟာကျူပင်ကိုဖြစ်စည်းလိုက်တယ်လို့ပေပင်ရဲ့အတီးဟာပေပင်ကိုဖြစ်စည်းတယ်လို့မပြောပင်ရဲ့အတီးဟာလည်းပဲမပြောပင်ကိုအတင်းတက်လိုက်တယ်လို့ပါပဲလောဘဒေါသမောဟဆိုတဲ့စိတ်အညစ်အကြေးတွေကိုစုပ်ကင်ထားတဲ့ကင်ထွေထားတဲ့ပုံပုံတွေကိုလည်းပဲကုလမှုတွေကပြန်ပြီးတော့တတ်ပါတယ်လို့ခေါ်ထားတာဖြစ်ပါတယ်ဒါကြောင့်မလို့ဦးဇင်းတို့စိတ်လုံးအေးချမ်းစေခြင်းနဲ့ဆိုလို့ရှိရင်စိတ်ပူလောင်မှုကကင်းဝေးတယ်ဆိုလို့ရှိရင်လောဘဒေါသမောဟဆိုတဲ့စိတ်ပူလောင်မှုတွေကိုစိတ်ပူလောင်မှုတွေနဲ့မျောထွေးဖို့ပို့ပြီးတော့အေးချမ်းပါတယ်အဲ့တော့ဒီလောဘဒေါသမောဟဆိုတဲ့စိတ်ကိုပူလောင်စေတတ်တဲ့ပင်မစေတတ်တဲ့တရားတွေကိုဦးဇင်းတို့စွတ်ကင်တာများလေဦးဇင်းတို့စိတ်ချမ်းသာမှုနဲ့ဝေးကွာလေဖြစ်ပါတယ်။ဒါကြောင့်မလို့ဦးဇင်းတို့တတော်အားလုံးစိတ်အေးချမ်းခြင်းလေဆိုလို့ရှိရင်စိတ်ပျော်ချွင်ခြင်းကြရတယ်ဆိုလို့ရှိရင်ဒီလိုစိတ်ကလေးကိုဖြူစင်နေတဲ့စိတ်ကလေးကိုမြင်နိုင်ကြအောင်အေးချမ်းနေတဲ့စိတ်ကလေးကိုဥတော်စီတတ်တဲ့တရားတွေနဲ့တွားပြီးတော့မျောမိအောင်ဆိုပြီးတော့မြတ်စွာဘုရားကတာစိတ်တပရိယတ်ပနံစိတ်ကလေးကိုပြုစင်အောင်ထားရမယ်လို့ဦးဇင်းတို့မြတ်စွာဘုရားကဟောကြားခြင်းဖြစ်ပါတယ်။ဦးဇင်းတို့မြတ်စွာဘုရားဆိုတဲ့နေရာမှာကောရမမြတ်စွာဘုရားတွေမကပါဘူး။ရှင်းရှင်းပွင့်တော်မူတဲ့ဘုရားတွေကလည်းပဲသူတို့ဟောကြားတာကလည်းပဲတပပပတ္တအကရဏံကုတလတဥပသမရာသစိတပရိယောတပနံဣဒံဗုဒ္ဓါနသာသနံဆိုပြီးတော့သူတို့ဖြင့်စိတ်ကလေးကိုဖြူစင်အောင်ထားရမယ်လို့ဒီလိုဟောကြားထားတာဖြစ်ပါတယ်။စိတ်ကလေးဖြူစင်ခြင်းနဲ့ဆိုလို့ရှိရင်စိတ်ကလေးဖြူစင်မှဦးဇင်းတို့လိုချင်တဲ့စိတ်ပျော်ရွှင်မှုအေးချမ်းမှုကိုရရှိမှာဖြစ်ပါတယ်။တကယ်လို့ဦးဇင်းတို့စိတ်ကလေးကိုဖြူစင်အောင်မထားနိုင်ဘူးဆိုလို့ရှိရင်အဲဒီစိတ်ကလေးကပျော်ရွှင်မှုနဲ့ဝေးနေမှာဖြစ်ပါတယ်။အဲ့တော့ဒီစိတ်ကလေးကိုဖြူစင်အောင်ထားဖို့ဆိုလို့ရှိရင်ဒီလိုဒီစိတ်ကိုစိတ်နဲ့ပဲဒီလိုစေချောရမှာဖြစ်ပါတယ်ဒီလိုဓမ္မပဒမှာမြတ်စွာဘုရားဟောထားတာရှိပါတယ်ဇလီနာဘဝတိပင်ကံဇလီနီဝဝိတုစတိရေချောင်းဖြစ်တဲ့ချွန်ဆိုတဲ့အညစ်ကြေးကိုပြောင်းစင်းရင်လည်းဆိုလို့ရှိရင်ဒီလိုချွတ်နဲ့ပဲစေချောရတာဖြစ်တယ်လို့တဲ့စိတ်တေနာဘွယ်တိပါပံစိတ်တေနေဝဝိတုစတိစိတ်ကြောင့်ဖြစ်တဲ့အညစ်အကြေးကိုလည်းပဲဒီစိတ်နဲ့ပဲစေချောနိုင်တာဖြစ်ပါတယ်အဲ့တော့ဒီစိတ်အညစ်အကြေးကိုစိတ်ကြောင့်ဖြစ်တဲ့စိတ်အညစ်အကြေးကိုစိတ်နဲ့ပဲစေချောမှတာရင်ဖြူစင်တန်ရှင်းတာဖြစ်ပါတယ်လူစိတ်ဖြူစင်တန်ရှင်းမှသာလျင်လူဦးဇင်းတို့လူချင်းနဲ့စိတ်ပျော်ချွင်မှုအေးချမ်းမှုကိုရရှိမှာဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ဒီစိတ်ကိုဖြူစင်အောင်လုပ်တဲ့နေရာမှာစိတ်နဲ့ရုပ်ဆိုတာရှိတယ်ဦးဇင်းတို့ရုပ်ခန္ဓာကြီးကိုလည်းပဲဦးဇင်းတို့ဖြူစင်အောင်လုပ်ရမှာဖြစ်တယ်လို့စိတ်ကံနာကိုကြီးကိုလည်းပဲဖြူစင်အောင်လုပ်ရမယ်လို့ဦးဇင်းတို့ပြောခဲ့ပါတယ်ဒီမှာဦးဇင်းတို့စိတ်နဲ့ယုံနဲ့ကိုဦးဇင်းတို့သွားပြီးတော့ရှင်းကြည့်လိုက်တဲ့အခါမှာယ
ရုပ်ဖြူစင်ဖို့တဲ့စိတ်ဖြူစင်မှုကရေးကြည့်ပါလေ။ကာယမလံဥပိ္ပခာယစိတ်တည်မလံစဒောဝတု။ကာယမလံဥပိ္ပခာယခန္ဓာကိုယ်မှာဖြစ်နေတဲ့ရှိနေတဲ့အညစ်အကြေးတွေကိုဥပိ္ပခာယလင်းလျူရှုပြီးတော့မှစိတ်တည်မလံစဒောဝတု။စိတ်အညစ်အကြေးကိုဖြူစင်အောင်လုပ်ရမှာ။ဒီမှာအလိုဦးဇင်းတို့မြတ်စွာဘုရားဘာကြောင့်မိန်တာလဲဆိုလို့ရှိရင်ခန္ဓာကိုယ်မှာဖြစ်နေတဲ့အညစ်အကြေးတွေကိုလည်းပဲဦးဇင်းတို့ဖြူစင်အောင်လုပ်ရမှာမှန်ပါတယ်ဒါပေမဲ့စိတ်အညစ်အကြေးကိုကိုယ်အညစ်အကြေးနဲ့ဆံလို့ရှိရင်စိတ်အညစ်အကြေးကိုဖြူစင်အောင်လုပ်တာကပိုပြီးတော့မှဦးဇင်းတို့ကောင်းတဲ့အတွက်ဒီလိုမိန်တာဖြစ်ပါတယ်ဦးဇင်းတို့တတဝါတွေမကောင်းတဲ့ပုံပွားရောက်တယ်ဆိုတာဒီခန္ဓာကိုယ်ကြီးကြောင့်ဆိုတာတက်ကိုဒီစိတ်တွေကြောင့်ပဲဘုလိုမကောင်းတဲ့စိတ်တွေကြောင့်ပဲဘုလိုမကောင်းတဲ့ပုံပွားတွေမကောင်းတဲ့အကျိုးတွေကိုရရှိတာဖြစ်ပါတယ်ဒီစိတ်ကပဲဘုလိုပယ်ဖို့ဆွေးရှာနေတာဖြစ်ပါတယ်ဒါကြောင့်မလို့ဘုလိုဒီစိတ်ကြောင့်ဖြစ်တဲ့စိတ်အညစ်အကြေးကိုစိတ်နဲ့ပဲဖြူစင်တန်ရှင်းအောင်လုပ်လို့ရပါတယ်ဒီစိတ်ဆိုတာဘုလိုစိတ်ကြောင့်ဖြစ်တဲ့ညစ်ကြေးကိုစိတ်ကြောင့်စိတ်နဲ့ပဲဖြူစင်အောင်လုပ်ရမှာဖြစ်တယ်လို့မမဲညင်အောင်လည်းပဲဦးဇင်းတို့ပြန်လည်ပြီးတော့မမဲညင်အောင်လည်းပဲဦးဇင်းတို့စောင့်ထိန်ဖို့စောင့်ချောက်ဖို့လိုပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဦးဇင်းတို့ဒီစိတ်ဆိုတာကမကောင်းမှုမှာမွေလျော်တာများတယ်။မကောင်းမှုမှာမွေလျော်တာများတာဖြစ်တဲ့အတွက်ဒီစိတ်ကလေးကိုဖြူစင်တာကနေပြီးတော့မှဖြူစင်မင်းညင်နေတဲ့စိတ်ကလေးကိုဖြူစင်အောင်လုပ်ရမှာဖြစ်တယ်လို့အဲ့ဒီစိတ်ကလေးဖြူစင်နေတဲ့စိတ်ကလေးကိုထပ်ပြီးတော့မင်းညင်သွားအောင်လည်းပဲဦးဇင်းတို့လုပ်ဖို့ရည်ကြီးပါတယ်မမင်းညင်အောင်လုပ်တဲ့နေရာမှာဘာကြောင့်လဲဆိုလို့ရှိရင်ဦးဇင်းတို့ဒီစိတ်ဆိုတော့ကမကောင်းမှုမှမွေးလျော်တယ်မကောင်းမှုမှမွေးလျော်တယ်ဆိုပေမဲ့လို့အဓိကဦးဇင်းတို့လေ့ကျင့်ပေးလို့ရှိရင်ရပါတယ်စိတ်ကမကောင်းမှုမှမွေးလျော်ပေမဲ့လို့ကောင်းမှုမှာမွေးလျော်အောင်ဘယ်လိုစူးစမ်းလို့မရဘူးလားရပါတယ်စိတ်ကိုကောင်းမှုမှာမွေးလျော်အောင်လုပ်လို့ရတယ်လို့စိတ်ကမကောင်းမှုမှာမွေးလျော်အောင်လုပ်လို့လည်းရတယ်ကောင်းမှုမှာမွေးလျော်အောင်လုပ်လို့လည်းရတယ်ဒါပေမဲ့ဦးဇင်းတို့အဲ့ဒီစိတ်ကအမြဲတမ်းထုံမွှန်းနေတယ်ဆိုလို့ရှိရင်အဲ့ဒီထုံမွှန်းတဲ့စိတ်တော့ကိုပဲဦးဇင်းတို့တင်းညွတ်လေးသဘောရှိပါတယ်မကောင်းမှုကိုလုပ်မယ်ဆိုရင်မကောင်းမှုပဲပဲမြေတန်းစိတ်ကတင်းညွတ်နေမှာဖြစ်ပါတယ်။ကောင်းမှုမှာတွားပြီးတော့တင်းညွတ်မယ်ဆိုရင်လည်းပဲအဲဒီစိတ်ကလေးကကောင်းတဲ့ຢာရင်ပုံမှာပဲမြေတန်းတင်းညွတ်နေမှာဖြစ်ပါတယ်။ဒါကြောင့်မလို့ဦးဇင်းတို့ကုသိုလ်တရားတွေနဲ့အစဉ်မွေ့လျော်ဖို့ဆိုပြီးတော့မြတ်စွာဘုရားကဟောကြားခြင်းဖြစ်ပါတယ်။အဲ့တော့စိတ်ဆိုတာကစိတ်ဆိုတာကိုမကောင်းတဲ့စိတ်မှာတွားပြီးတော့ထုံမှန်းတဲ့ခါမှာမကောင်းတဲ့ဘက်မှာတင်းညွတ်မှာဖြစ်တယ်လို့ကောင်းတဲ့ဘက်မှာထုံမှန်းထားရင်လည်းပဲကောင်းတဲ့ဘက်မှာပဲစိတ်ကတင်းညွတ်မှာဖြစ်ပါတယ်ဥပမာအားဖြင့်မကောင်းတဲ့အနံ့ရှိတဲ့အရာဝတ္ထုကိုအရာဝတ္ထုတွေကိုဘယ်လိုဖန်နေပဲဖြစ်ဖြစ်အိမ်နေပဲဖြစ်ဖြစ်ထုတ်ပိုးလိုက်တဲ့အခါမှာအဲ့ဒီထုတ်ပိုးခံရတဲ့အရာကမကောင်းတဲ့အနေနဲ့သွားလို့ပါပဲကောင်းတဲ့မှုေးတဲ့အရာတွေကိုတွားထုတ်ခံရတဲ့အရာတွေကလည်းပဲမွေးကြိမ်နဲ့နဲ့ဆွဲနေသလိုပါပဲဒါကြောင့်မလို့ဦးဇင်းတို့မိမိတို့စိတ်ကလေးအေးချမ်းခြင်းနဲ့ကုလောင်မှုကဝေးကွာခြင်းနဲ့ဆိုလို့ရှိရင်မကောင်းတဲ့အရာတွေကနေပြီးတော့မှဝေးကွာအောင်လုပ်ရမှာဖြစ်ပါတယ်ကောင်းတဲ့အရာတွေနဲ့ထုံမှန်းထားဖို့ပို့ပြီးတော့မှရည်ကြီးတာဖြစ်ပါတယ်ဒီလိုထုံမှန်းထားမှသာလျှင်မိမိတို့စိတ်ကလေးကအေးချမ်းမှုနဲ့နီးနီးကပ်ကပ်ရှိနေမှာဖြစ်ပါတယ်။ဦးဇင်းတို့အားလုံးဘာကြောင့်ပူလောင်ရတာလဲဆိုလို့ရှိရင်ညသောအဖြစ်ဦးဇင်းတို့ရဲ့စိတ်ကမကောင်းတဲ့အရာတွေနဲ့တွားပြီးတော့ပေါင်းသင်းပေါင်းဖို့လို့တနည်းအားဖြင့်မကောင်းတဲ့အရာတွေနဲ့တွားပြီးတော့မှယုံလို့လို့ပဲဖြစ်ပါတယ်။ဘုရားတို့မြင်နိုင်ပါလေဘုရားတို့စိတ်ကများသောအဖြစ်မကောင်းတဲ့နေရာမှာပဲမွေးလျော်တာများပါလေ
ထို့သဖြင့်ဥဒ္ဓရောမကောင်းတဲ့တွေ့ဥဒ္ဓရောအားလုံးကိုဒုက္ခပေးလာသည်ဥဒ္ဓရောတွေ့ပဲဖြစ်ပါတယ်ဥဒ္ဓရောတွေ့သည်များသောအဖြစ်ကောင်းတာတည်းမကောင်းတဲ့တွေ့ကိုတွေ့တာများပါတယ်ဒီတွေ့ကဥဒ္ဓရောတိတ်ကိုလည်းပဲရောက်သွားနိုင်တယ်လို့အနာဂတ်ကိုလည်းပဲဥဒ္ဓရောရောက်သွားနိုင်ပါတယ်ဒီတွေ့ကပဲဥဒ္ဓရောကိုဥဒ္ဓရောစိတ်ကလေးကိုဖြူစင်နေတဲ့စိတ်ကလေးကိုညှဉ်းနှွမ်းတော့အောင်အေးချမ်းနေတဲ့စိတ်ကလေးကိုပူလောင်တော့အောင်လုပ်တာဖြစ်ပါတယ်ဒီစိတ်ကလေးကိုဥဒ္ဓရောတွေးဒီဥဒ္ဓရောအတွေးတွေကတွေးလိုက်တဲ့အခါမှာတွေးလိုက်တဲ့စိတ်ညာသောအဖြစ်မကောင်းတဲ့အတွေးတွေပဲညာပါတယ်အဲ့ဒီမကောင်းတဲ့အတွေးတွေကိုဥဒ္ဓရောပိတဝိတကတုတ်မှာမြတ်စွာဘုရားက၃မျိုး၃စားဖိချတာရှိပါတယ်ကမ္မဝိတေ၊ပြဘာတဝိတေ၊ဝိညာဝိတေဆိုပြီးတော့ဒီလိုသုံးမျိုးဖွဲခြားထားတာရှိသလိုဝိတကတန်ဌာနတုံမှာလည်းပဲကမ္မဝိတေ၊ပြဘာတဝိတေ၊ဝိညာဝိတေလို့ဖွဲပြီးမယ်လို့ရာဂ၊ဒေါသ၊မောဟဆိုပြီးတော့သုံးမျိုးဖွဲထားတာရှိပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီလိုဘယ်လိုပဲဖွဲနေပါစေအဲ့ဒီအတွေးတွေကိုဒီလိုတွေ့ရတွေ့ရဆူလိုက်လို့ရှိရင်ကမ္မဝိတေကမ္မဝိတ္တဆိုတာဘယ်လိုကမ္မဂုဏ်နဲ့ဆက်ဆက်တဲ့တွေးတွေပြောခြင်းနဲ့ပါခြင်းနဲ့စားခြင်းနဲ့ဒိဋ္ဌိတွေးတွေအဲ့ဒီတွေးတွေကိုဘယ်လိုတွေးတာဒီကမ္မဝိတ္တပြဘာတဝိတ္တပြဘာတဝိတ္တဆိုတာဘယ်လိုဒေါသတစ်မျိုးပါပဲဒီပြဘာတဝိတ္တဆိုတာဘယ်လိုပို့ပြီးတော့ရှင်းအောင်ပြောရမယ်ဆိုလို့ရှိရင်အခြားသူတွေကိုဒီလိုအခြားသူတွေရဲ့အကျိုးကိုဖျက်လို့ဖျက်စီးဖြစ်တဲ့အတွေ့ဥဒ္ဓရောများသောအဖြစ်ဖြစ်တဲ့တွေ့တွေချင်းမှာလောဘဒေါသနဲ့ဒီလိုဒေါသပြရာများပါတယ်လူတယောက်ဒီလိုလူတယောက်ကြောင့်တွေ့လိုက်တဲ့အခါမှာဒီလိုဒီများသောအဖြစ်ဒေါသပါဝပါပါတယ်လူတယောက်အစဉ်ပြေးနေတယ်ဆိုလို့ရှိရင်ဦးဇင်းတို့ကိုနဲ့မတည့်တဲ့လူတယောက်အစဉ်ပြေးနေတာကိုဦးဇင်းတို့တွေးလိုက်တဲ့အခါမှာဦးဇင်းတို့မဖြစ်လဲဆိုလို့ရှိရင်ဦးဇင်းတို့စိတ်ထဲမှာမကျင်တတ်တဲ့စိတ်တွေဖြစ်လာတယ်။ဒါရီယောဦးဇင်းတို့စိတ်ကိုကူလောင်စေတာပဲ။အဲ့ဒီကိုနဲ့မတည့်တဲ့ပုဂ္ဂိုလ်အစဉ်မပြေဘူးလို့တွေးမိလိုက်ပြန်တော့လည်းပဲဦးဇင်းတို့မှာပျော်ချွင်တဲ့ဒေါသတွေဖြစ်နေပါတယ်။ဒီသဘောကဦးဇင်းတို့ပြဘာဝိတ္တရဲ့သဘောပါပဲလူတယောက်ကိုပြက်လို့ဖြစ်စီဖြစ်ရှင်တဲ့စိတ်အခြားသူတွေအဆင်ပြေနေတယ်ဆိုလို့ရှိရင်အဲ့ဒီအဆင်မပြေအောင်အဆင်မပြေကျင်တဲ့အဆင်မပြေအောင်လုပ်မယ်ဆိုတဲ့စိတ်ဒါကပြဘာဝိတ္တကာမဝိတ္တပြဘာဝိတ္တနောက်အဝိဟိန္ဒဝိတ္တဆိုတာကဦးဇင်းတို့ဒီပြဘာဝိတ္တတဲ့ပို့ပြီးတော့ဒီမင်းပုံမြင့်သွားပါလိမ့်အခြားသူတွေကိုဘယ်လိုလုပ်လိုက်ရလဲဘယ်လိုပြောလိုက်မှာငါဘယ်လိုလုပ်လိုက်မှာဆိုတဲ့ပြင်းထန်တဲ့ဒေါသဒီဒေါသတွေးနေတွေးတာဒီအတွေးတွေကိုဘယ်လိုဒီအတွေးသုံးမျိုးကိုဘယ်လိုကာမဝိတ္တပြဘာဒဝိတ္တဝိညာဝိတ္တဆိုတဲ့ဒီအတွေးသုံးမျိုးကဘယ်လိုမကြည့်ထွားလာအောင်ဘယ်လိုလုပ်ရမယ့်အရာတွေပဲဖြစ်ပါတယ်သူရဲ့စဉ်ရင်ဘက်ကဘယ်လိုနိက္ခမဝိတ္တအပြဘာဒဝိတ္တအဝိဟိတဝိတ္တလို့ဒီလိုတုံ့ပြန်ပါတယ်။နိက္ခမဝိတ္တဆိုတာကဒီလိုကုသိုလ်အတွေးတွေတွေးတာ။ရာဂနဲ့ပတ်သက်ပြီးတော့ဒီလိုရာဂမဖြစ်အောင်ရာဂအစားအခြားသောကုသိုလ်တွေဖြစ်အောင်တွေးတာကဒီလိုနိက္ခမဝိတ္တပဲဖြစ်ပါတယ်။အပြပတဝိတ္တဆိုတာစောစောအတွေးအနေနဲ့ဒေါသအတွေးနဲ့ဆက်ညီပဲဖြစ်ပါတယ်။အပြပတဝိတ္တဆိုတာမေတ္တာပေးပဲဖြစ်ပါတယ်။တရဝရီအေးချမ်းစေဖို့ငြင်းချမ်းစေဖို့ဥစဉ်တို့အတွေးတွေကိုအပြပါတဝိတ္တလို့သုံးပါတယ်အဝိဟိတဝိတ္တဆိုတာကကရုဏာစိတ်ပဲဖြစ်ပါတယ်ဒုက္ခရောက်နေတဲ့တတဝါတွေအေးချမ်းသွားအောင်အစဉ်ပြေသွားအောင်အတွေးတွေတွေးဖို့ဥစဉ်တို့အဝိဟိတဝိတ္တလို့သုံးပါတယ်အဲ့လိုဆိုတော့ဥစဉ်တို့ဒီအတွေးတွေနဲ့ပဲတတဝါတွေကဥစဉ်တို့တွေးလေ့ရှိတာများပါတယ်ဒီတွေးတွေးပြီးတော့မှဦးဇင်းတို့တတ္တဝါတွေက
ဦးဇင်းတို့အားလုံးကပူလောင်နေရတာဖြစ်ပါတယ်။ဦးဇင်းတို့ဘာအကြောင်းပူလောင်တာလဲဆိုလို့ချင်းရင်သူများအကြောင်းကိုတွေးလို့ပဲဖြစ်ပါတယ်။သူများအကြောင်းတွေးပြီးတော့မှဦးဇင်းတို့စိတ်ဆင်းရဲပါတယ်။ဦးဇင်းတို့ပျော်ရွှင်နေတဲ့စိတ်ကလေးကိုဦးဇင်းတို့ကိုယ်တိုင်ဖြစ်စီပါတယ်။လူတယောက်အကြောင်းတွေးပြီးတော့မှဦးဇင်းတို့ပြောရွှင်နေတဲ့စိတ်ကလေးကိုဖြစ်စီတယ်ကိုယ်တိုင်ဖြစ်စီတယ်ဒီလိုကတော့ဘယ်လိုလုပ်နေတယ်ဒီလိုကတော့ငါလုပ်ချင်တယ်လို့ तू ကမလုပ်ဘူး तू လုပ်တဲ့အလုပ်ကိုကြည့်ပြီးတော့မှဦးဇင်းတို့လူမကြမှုတွေဒေါသတွေဦးဇင်းတို့ဖြစ်ပါတယ်ဒါကဦးဇင်းတို့သူတို့ဘာအကြောင်းကိုတွေးပြီးတော့မှကိုယ့်ရဲ့စိတ်ပျော်ရွှင်မှုစိတ်ရဲ့အေးချမ်းမှုကိုဦးဇင်းတို့ကိုယ်တိုင်ဖြစ်စီတာဖြစ်ပါတယ်လူတွေကဦးဇင်းတို့များသောအားဖြင့်သူများအကြောင်းတွေးပြီးတော့မှပျော်ရွှင်မှုကိုဖြစ်စီတာတကယ်တမ်းဦးဇင်းတို့လူတွေကဦးဇင်းတို့ဓမ္မတရားနာပရိသတ်တွေအားလုံးဓမ္မမိတ်ဆွေတွေအားလုံးကိုယ်အကြောင်းကိုတွေးမယ်ဆိုလို့ရှိရင်ဦးဇင်းတို့ပူတော်မှုဆိုတာဦးဇင်းတို့ဖြစ်နိုင်ဖို့ဖြစ်ဖို့ဆိုတာလာလာနေပါတယ်ကိုယ့်ရဲ့စိတ်လေးဖြူစင်မှုအေးချမ်းမှုကိုဦးဇင်းတို့ဘာကြောင့်ဖြစ်စီတာလဲဆိုလို့ရှိရင်သူတို့ဘာအကြောင်းတွေးပြီးတော့မှဦးဇင်းတို့ဖြစ်စီတာဖြစ်ပါတယ်အားလုံးကလည်းပဲဦးဇင်းတို့သူတို့ဘာအကြောင်းတွေးရမယ်သူတို့ဘာအကြောင်းစဉ်းစားရမယ်ဆိုလို့ရှိရင်ဦးဇင်းတို့ပို့ပြီးတော့ပျော်လေးရှိပါတယ်ဒါကြောင့်မလို့မြတ်စွာဘုရားကနာပရိတံဝီလောမာနိနာပရိတံကတကတံသူတို့ဘာအကြောင်းကိုမတွေးပါနဲ့တဲ့ဘာကြောင့်လဲဆိုလို့ရှိရင်သူတို့ဘာအကြောင်းတွေးတယ်ဆိုလို့ရှိရင်တွေးလိုက်တဲ့အခါမှာဦးဇင်းတို့ကောင်းတာထက်မကောင်းတာဖြစ်တဲ့အတွက်ဦးဇင်းတို့သူတို့ဘာအကြောင်းကိုမတွေးခိုင်းတာဖြစ်ပါတယ်။နာပရိတံကတကတံသူတို့ဘာလုပ်တာမလုပ်တာသူတို့ဘာကောင်းတာတွေမကောင်းတာတွေကကိုယ့်အတွက်ရေးပါသလားဆိုတော့ရေးမပါပါဘူး။ဒါပေမဲ့ဦးဇင်းတို့ကသူတို့ဘာလုပ်တဲ့အရာတွေကိုသွားပြီးတော့မှဦးဇင်းတို့မခံစားဘူးလားခံစားတယ်။သူတို့ဘာတော့ဘယ်လိုလုပ်တာငါတော့ဘယ်လိုလုပ်ဖြစ်စေချင်တာလူဆိုတော့ကလူဆိုတော့ကပုံပုံမျိုးမျိုးဇယက်မျိုးမျိုးရှိတဲ့အတွက်ဦးဇင်းတို့သူတို့လုပ်ကျင်တာတွေလုပ်မယ်သူတို့နေကျင်တယ်လို့နေမယ်သူတို့ပြုကျင်ပြုမှုကျင်တယ်လို့ပြုမှုပဲဒါကိုကြည့်ပြီးတော့ဦးဇင်းတို့ကကိုယ့်ရဲ့ဆန္ဒနဲ့ကိုယ့်ရဲ့ဆန္ဒနဲ့သွားနှိုင်းပြီးတော့သွားတိုင်းပြီးတော့ကိုယ်နဲ့အလိုကိုယ့်ရဲ့ဆန္ဒနဲ့မကိုက်ညီလို့ရှိရင်ဦးဇင်းတို့လူမကြမှုတွေဖြစ်တယ်သူကတော့ဘယ်လိုလုပ်တယ်စသည်ဖြင့်ဦးဇင်းတို့လူမကြမှုတွေဖြစ်တယ်သူဘောလောက်တော့ကြည်ပြီးတော့ပါဦးဇင်းတို့ကကိုသမင်းကိုကိုစားပြီးတော့မှအကုသိုလ်ကြီးဖြစ်နေတာခံစားနေရတာဒါကြောင့်လို့မြတ်စွာဘုရားကသူဘောကောင်းတာမကောင်းတာကကို့အတွက်အရေးပါသလားဆိုတော့အရေးမပါပါဘူးကို့အတွက်အရေးပါတာကဘာလဲဆိုရင်အတ္တနောဝအဝိခေယကတာနိအကတာနိစကိုယ်ကိုယ်ပဲကြည်ပြီးတော့မှကိုဘာလုပ်တယ်လဲဆိုတာကိုပဲသူတို့အရေးကြီးပါတယ်ဒါကြောင့်သူတို့ကိုပတ်ဝန်းကျင်မှာရှိနေတဲ့ပုံကိုယ်တွေကကိုစကားနားမထောင်တာပဲဖြစ်ဖြစ်ကိုလိုကိုရဲ့စိတ်ကြိုက်မဖြစ်စီတာပဲဖြစ်ဖြစ်အဲ့လိုအရှင်နေနေဖြစ်လာတဲ့အခါမှာကိုရဲ့စိတ်ကလေးကိုမြင်မလွဲမသွားအောင်ပူလောင်မသွားရအောင်သူတို့ထင်ရှုပ်ဖို့ရည်ကြီးပါတယ်။ဓမ္မတာလေးဦးဇင်းတို့ပျော်ရွှင်မှုနဲ့ကိုယ်နဲ့ကတသားတည်းဖြစ်နေမှာဖြစ်ပါတယ်။ဒါကြောင့်ဦးဇင်းတို့ဆော့ဆော့ကအတွေးတွေကိုဦးဇင်းတို့ဘယ်လိုထင်ရှုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒွေတာဝိတကသုံးဝိတကကန္တာနာသုံးမှာဦးဇင်းတို့နိလန့်နေပေးထားတာရှိပါတယ်။တကယ်လို့ဒါဦးဇင်းတို့ဆော့ဆော့ကတော့အခုတို့အတွေးတွေဦးဇင်းတို့ရင်ွယ်ပိုက်ထားမယ်ဆိုလို့ရှိရင်အဲ့ဒီတွေးတွေကအတ္တပြာပါဒါယပိတမုတ္တိအဲ့ဒီဒေါသအတွေးတွေလောဘအတွေးတွေမောဟအတွေးတွေဦးဇင်းတို့တွေးနေမယ်ဆိုလို့ရှိရင်ဦးဇင်းတို့အဲ့ဒီအတွေးတွေကအတ္တပြာပါဒါယပိမိမိတို့ကိုယ်တိုင်ရဲ့ပျက်စီးခြင်းကိုလည်းပဲဥတီစေသလိုပရပြာပါဒါယပိတမုတ္တိသူတို့ဘာပျက်စီးခြင်းနေစီကိုလည်းပဲဥတီစေပါတယ်ဥပယပြပါဒါယပိတမောတတိမိမိသူတို့ဘာနှုတ်သားတို့ရဲ့
ျက်စီးမှုကိုလည်းပဲဥတီစေနိုင်ပါတယ်။ပညာနိရောတိကောဟောတိပြင်းမြန်ပညာရဲ့ပိတ်ဆို့မှုကိုလည်းပဲဖြစ်စေနိုင်ပါတယ်။ဝိကတပတ်ခိကောကိုစိတ်စင်းရဲ့ခြင်းစီကိုလည်းပဲဥတီနိုင်သလိုအနိဗ္ဗာယအနိဗ္ဗာနတံဝတ္တိပျော်ရွှင်မှုကိုလည်းပဲဖြစ်စေနိုင်ပါဘူး။အေချမ်းမှုကိုလည်းပဲပိတ်ဆို့စေပါတယ်။ဒါကြောင့်မလို့မြတ်စွာဘုရားကဒီလိုကမ္မဝိတ္တ၊ပြဘာဒဝိတ္တ၊အဝိဒ္ဒဝိတ္တလို့ခေါ်တဲ့စိတ်ရဲ့အငြိကြီးတွေဖြစ်တဲ့အတွေးတွေကိုပယ်တတ်မှတာလင်ပယ်တတ်အောင်ကြိုးစားမှတာလင်မိမိတို့လိုချင်တဲ့စိတ်ပျော်ရွှင်မှုစိတ်အေးချမ်းမှုကိုရရှိမှာဖြစ်တယ်ဆိုပြီးတော့မှအဲဒီစိတ်ပျော်ရွှင်မှုကိုစိတ်အေးချမ်းမှုကိုဖြည့်ဆည်းနေတဲ့အတွေးတွေကိုဘယ်လိုပယ်တတ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့မှမြတ်စွာဘုရားကဝိတ္တကတန်ဌာနတုံမှာနိလန်ငါးခွေနဲ့ဟောကြားထားတာရှိပါတယ်။ဒါကြောင့်ဦးတို့ဒီလိုစိတ်အငြိကြီးတွေကိုအတွေးမကောင်းတဲ့တွေးတွေကိုပယ်ရှားနိုင်တဲ့နိလန်ငါးခွေကိုဦးတို့ကျေလွပြုပေးမှာဖြစ်ပါတယ်။အဲ့အတွေးငါးခုထဲမှာဦးတို့အတွေးဗျာကာမဝိတ္တ၊ဗျာဘာဒဝိတ္တ၊ဝိညာဝိတ္တလို့ဆိုတဲ့အတွေးတွေကတကယ်တမ်းတော့ဦးတို့လောဘဒေါသမောဟတွေပဲဖြစ်ပါတယ်။မြတ်စွာဘုရားကတကယ်လို့ကိုကလောဘအတွေးတွေတွေးနေပြီဒေါသအတွေးတွေတွေးနေပြီမောဟအတွေးတွေတွေးနေပြီဆိုလို့ရှိရင်အဲ့ဒီတွေးတွေကိုဘယ်လိုပြန်သက်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ပါပရမအောင်ဆုံးနိလန်ကသူ့ကိုဦးဇင်းတို့အယုံနိမိတ်ကိုအစာထိုးပြီးတော့မှပြန်သက်ရမှာဖြစ်တယ်လို့ဦးတို့ဉာဏ်ကြတာဖြစ်ပါတယ်ဘလို့ပဲအယုံနိမိတ်ကိုအစားထိုးပြီးတော့မှဦးဇင်းတို့ပယ်တတ်ရမလဲဆိုလို့ရှိရင်ဦးဇင်းတို့ကလောဘတွေးတယ်ဒေါသတွေးတယ်မောဟတွေးတယ်ကိုအရင်တွေးနေပြီအဲ့တွေးတယ်ဝင်လာပြီဆိုလို့ရှိရင်အဲ့တွေးရဲ့စံပြတဲ့ကောင်းတဲ့တွေးတယ်နဲ့အစားထိုးလိုက်ပါတဲ့ကောင်းတဲ့တွေးတယ်နဲ့အစားထိုးလိုက်ပါဒုတိယတနည်းကဒုတိယနည်းကတော့ဦးဇင်းတို့တကယ်လို့ဦးဇင်းတို့ကောင်းတဲ့တွေးတွေမကောင်းတဲ့တွေးတွေနေရာမှာကောင်းတဲ့တွေးတွေနဲ့အစာထိုးပေမဲ့လို့မကောင်းတဲ့တွေးတွေကဆက်ရှိနေရှိနေတယ်ဆိုလို့ရှိရင်မလုပ်ရမလဲဆိုလို့ရှိရင်တဲ့မြတ်စွာဘုရားကအဲ့ဒီတွေးတွေကိုသူအာယုံကြောင်းခိုင်းတာနောက်တနည်းကဦးဇင်းတို့အဲ့ဒီတွေးတွေကိုဦးဇင်းတို့အာယုံမဆိုင်တဲ့နေခိုင်းတယ်နံပါတ်၄နံပါတ်၄ကကျွန်တော်တို့အဲ့ဒီတွေးတွေဖြစ်လာတယ်ဆိုလို့ရှိရင်အဲ့ဒီအတွေးတွေဖြစ်လာတဲ့အကြောင်းတရားကိုတို့တွေးပြီးတော့မှပယ်ရှားရမှာဖြစ်တယ်လို့ဆိုပါတယ်နံပါတ်၅အတွေးကတို့ဘာတွေးလဲဆိုလို့ရှိရင်ဒီအတွေးတွေတွေးလာတယ်ဆိုလို့ရှိရင်အံဝင်ကျိတ်ပြီးတော့တောက်ခေါက်ပြီးတော့မှပယ်တတ်လို့လည်းရတယ်လို့တို့အကြံဉာဏ်အဖြစ်တို့ဒီအတွေး၅မျိုးကိုအမျိုးဒီအတွေးတွေကိုပယ်တတ်ဖို့အတွက်နိလန်ငါးခွေပေးထားဖြစ်ပါတယ်ဒီတွေးတွေကိုဦးဇင်းတို့တခုချင်းသိစိတ်ရှင်းပြမှာဖြစ်ပါတယ်ဒီဝိတကတဏ္ဍာနတုံမှာပဲဦးဇင်းတို့ဒီတွေးတွေကိုပယ်တတ်တာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ထပ်ပြီးတော့ဘယ်လိုဖွင့်ပြထားသလဲဆိုလို့ရှိရင်တတော်ရီမှာအတွေးတွေတွေးတဲ့အခါမှာလောဘတွေးရင်လည်းတွေးနိုင်တယ်ဒေါသတွေးရင်လည်းတွေးနိုင်တယ်မောဟတွေးရင်လည်းတွေးနိုင်ပါတယ်အဲ့အတွေးတွေတွေးတဲ့အခါမှာလောဘနဲ့ပတ်သက်ပြီးတော့လူတွေတွေးတဲ့အခါမှာသက်ရှိနဲ့ပတ်သက်ပြီးတော့မှလည်းပဲဒီလိုလောဘတွေလောဘတွေးရင်တွေးပါတယ်တမက်နဲ့ပတ်သက်ပြီးတော့လည်းပဲဒီလိုလောဘတွေဖြစ်ပါတယ်ราคะတွေဖြစ်ပါတယ်အဲ့အခါမှာဦးတို့တဏ္ဍမှာလောဘဆိုတဲ့တရားတွေราคะဆိုတဲ့တရားတွေအဲ့အတွေးဆိုးတွေရှိနေရယ်ဆိုလို့ရှိရင်ဘယ်လိုပယ်တတ်ရမလဲဆိုရင်ဦးဇင်းတို့အတုပနိမိတ်မတင့်တယ်ဘူးဆိုတဲ့အတွေးနဲ့ပယ်ဖြောက်ရမှာဖြစ်ပါတယ်တကယ်လို့အဲ့ဒီအတွေးကတက်ရှိပုံမှာဟုတ်ပဲနဲ့တက်မဲ့ပုံမှာဖြစ်နေတဲ့လောဘအတွေးဆိုလို့ရှိရင်အနိစ္စကိုနှလုံးသွင်းဆင်ခြင်ပြီးတော့မှပယ်တတ်ရမှာဖြစ်တယ်လို့ဖွင့်ပြတာရှိပါတယ်။လ
ဦးဇင်းတို့တက်ရှိနဲ့ပတ်သက်ပြီးတော့မှလောဘဖြစ်တဲ့အခါမှာဦးဇင်းတို့အတုပနိမိတ်ကိုကကိုယ့်ရဲ့ဟိုတာသမီကိုချစ်ခင်နှစ်တရားတဲ့သူတွေနဲ့ပတ်သက်ပြီးတော့မှအဲ့အတွေးတွေဝင်လာလို့ရှိရင်ဦးဇင်းတို့ဒါကြီးကဦးဇင်းတို့အတုပဆိုတဲ့ဦးဇင်းတို့မတင့်တယ်တဲ့သဘောတရားကိုသွားစဉ်းကျင်လိုက်တဲ့အခါမှာအဲ့ဒီပုံမှာ Twitter တက်မှတ်နေတဲ့သဘောလေးကဦးဇင်းတို့ခွေပြောက်သွားပါတယ်။အဲ့တော့တက်ရှိဆိုတဲ့နေရာမှာဦးဇင်းတို့ကိုယ်ကိုယ်တိုင်လည်းဖြစ်နိုင်ပါတယ်။အခြားသောပုဂ္ဂိုလ်တယောက်လည်းဖြစ်နိုင်ပါတယ်။ကိုယ့်ရဲ့အတွေးကတက်ရှိဖြစ်တဲ့အခြားသူတယောက်မှာသွားပြီးတော့မှလောဘတွေတွေးတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပုံမှာ Twitter တက်မှတ်မှုဖြစ်နေတယ်ဆိုရင်ဦးဇင်းတို့မစင်ချင်အတုပါဆိုတဲ့ဦးဇင်းတို့အတွေးကိုတွေးလိုက်တဲ့အခါမှာငါကသူ့ကိုဘာတွေသွားပြီးတော့တက်မှတ်တာလဲသူ့ရဲ့ခေါင်းကိုလားသူ့ရဲ့ခန္ဓာကိုယ်လားသူ့ရဲ့စပင်ကိုလားလဲသွားပြီးတော့တွေးရမှာဖြစ်ပါတယ်ဦးဇင်းတို့ဒီလိုတစ်ခုချင်းသွားပြီးတော့စဉ်းစားလိုက်တဲ့အခါမှာအဲ့ဒီအတွေးကအဲ့ဒီပုံမှာ Twitter တက်မှတ်နေတဲ့တဏှာစိတ်ကရာဂစိတ်ကဦးဇင်းတို့ကြောက်ကြသွားတာဖြစ်ပါတယ်အလားတူပဲဦးဇင်းတို့ Twitter တက်မှတ်နေတဲ့အတွေးကတမဲ့ပုံမှာဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီတမဲ့နဲ့ပတ်သက်ပြီးတော့မှအနိစ္စမမြဲခြင်းဆိုတဲ့သဘောတရားလေးနဲ့ဆင်ခြင်ပြီးတော့မှပယ်ဖြောက်လိုက်ပါတဲ့အဲ့တော့အနိစ္စမမြဲခြင်းဆိုတဲ့သဘောနဲ့ဆင်ခြင်ပြီးတော့ပယ်ဖြောက်လိုက်တဲ့အခါမှာဥပမာအဖြစ်ဦးဇင်းတို့ Twitter နေတာကဦးဇင်းတို့ပစ္စည်းဝတ္ထုတစ်ခုပေါ်မှာ Twitter နေတယ်ဆိုလို့ရှိရင်အိုးဒီပစ္စည်းကမြဲတမ်းတည်ရှိနေမှာမဟုတ်ဘူးငါလည်းမြဲတမ်းပိုင်ဆိုင်နေရမှာမဟုတ်ဘူးဆိုတော့အတွေ့တွေ့လိုက်လို့ရှိရင်တကယ်လို့အဲ့ဒီပစ္စည်းဝတ္ထုကိုဦးဇင်းတို့လွတ်လပ်ရတော့လည်းပဲဦးဇင်းတို့ဒီစိတ်ကဦးဇင်းတို့ညှဉ်းနှံသွားမှာတစ်မျိုးတစ်ပုံဖြစ်သွားမှာမဟုတ်ပါဘူးဒါကြောင့်ဦးဇင်းတို့အထက်ကရာရဲ့လူရလောဘအတွေ့ရရာဂအတွေ့ရဖြစ်တဲ့အခါမှာတက်ရှိပေါ်မှာဖြစ်တယ်ဆိုလို့ရှိရင်အတုပါဆိုရဲမတင့်တယ်ခြင်းဆိုရဲနိမိတ်နဲ့ဦးဇင်းတို့ပြေဖြောရမယ်တမဲ့ပုံမှာဖြစ်တဲ့ရာဂဆိုလို့ရှိရင်ဦးဇင်းတို့ရာဂအဖေးဆိုလို့ရှိရင်ဦးဇင်းတို့အနိစ္စဘဝကိုဆင်ခြင်ပြီးတော့မှပြေတက်ရမှာဖြစ်ပါတယ်အဲ့ဒီအထကရာမှာပဲဦးဇင်းတို့ဒေါသဆိုတာလည်းပဲတချိပုံမှာဖြစ်နိုင်တယ်လို့တမဲ့ပုံမှာလည်းပဲဖြစ်နိုင်ပါတယ်တကယ်လို့မိမိတို့ရဲ့ဒေါသတွေကတက်ရှိပုံမှာဖြစ်နေတယ်ဆိုလို့ချင်းရင်တက်ရှိပုံကိုတရားရောက်ပုံမှာဖြစ်နေတယ်ဆိုလို့ချင်းရင်အဲ့ဒီဒေါသတွေကိုဦးဇင်းတို့ဘာနဲ့ပယ်တက်ရမှာလဲဆိုလို့ချင်းရင်မေတ္တာဒေါသရဲ့ဆင်ခြင်ဘက်ကမေတ္တာပြည့်ပဲဖြစ်ပါတယ်အဲ့ဒီပုံကိုပုံမှာမေတ္တာပို့လိုက်တာနဲ့ဦးဇင်းတို့အဲ့ဒီဒေါသတွေကဦးဇင်းတို့ပျောက်သွားတာများပါတယ်ဦးဇင်းတို့အဲ့လိုပဲဦးဇင်းတို့ဒေါသဖြစ်တဲ့အခါမှာတက်ရှိပုံမှာဖြစ်တဲ့ဒေါသကတက်ရှိပုံမှာဖြစ်တယ်ဆိုတဲ့ဥပမာကဦးဇင်းတို့ကိုနဲ့မတည့်တဲ့ပုံကိုအကြောင်းကိုဦးဇင်းတို့တွေးလိုက်တဲ့အခါမှာဦးဇင်းတို့ဒေါသကဘယ်လိုဖြစ်ပါလဲအဲ့ဒီပုံကိုတယောက်ဦးဇင်းတို့အဆင်ပြေနေတယ်ဆိုတော့ဦးဇင်းတို့တွေးလိုက်တဲ့အခါမှာလည်းပဲဦးဇင်းတို့ဒေါသကဖြစ်ပါတယ်ဒါကြောင့်ဒီလိုတရှိပေါ်မှာဒေါသဖြစ်တယ်ဆိုလို့ရှိရင်မေတ္တာနဲ့ပယ်ရှားပါကိုကကိုယ့်ရဲ့ဒေါသတွေကတရှိပေါ်မှာမဟုတ်ဘဲနဲ့တမဲ့ပေါ်မှာဖြစ်နေတယ်ဆိုလို့ရှိရင်တော့ဘုရားတို့အဲ့ဒီဒေါသကိုတော့ဓာတုမနတိကာရဆိုတဲ့တသဘောနဲ့ဘုရားတို့ပယ်ဖြောက်ရမှာဖြစ်ပါတယ်ဘယ်လိုတွေးရမလဲဆိုတော့တရှိပုဂ္ဂိုလ်တွေဘုရားတို့ရှိပါတယ်လူလူနေရင်ဦးဇင်းတို့ကိုယ့်ရဲ့ဖုံးပဲဖြစ်ဖြစ်ဖုံးကဟန်းနေတာပဲဖြစ်ဖြစ်ကိုယ်ကြီးတော်ကဟန်းနေတာပဲဖြစ်ဖြစ်ဦးဇင်းတို့ဒေါသဖြစ်ပါတယ်တချို့ဆိုလို့ရှိရင်ဦးဇင်းတို့ဒီပစ္စည်းဝတ္ထုကိုအကြောင်းပြုပြီးတော့မှပစ္စည်းတစ်ခုကိုအကြောင်းပြုပြီးတော့မှဒေါသကြီးကလေးလေးထွက်ပြီးတော့မှကိုယ်ပင်မအောင်လုပ်ထားရလည်းရှိပါတယ်ဒါကြောင့်မလို့ဦးဇင်းတို့လူပစ္စည်းဝတ္ထုတွေရုပ်တက်မဲ့ပစ္စည်းတွေပုံမှာဦးဇင်းတို့ဒေါသထွက်တယ်ဆိုလို့ရှိရင်ဦးဇင်းတို့ဓာတုမနတိကာရငါဒေါသထွက်တာကပရဝိတ္တကုလားအဘောတကုလားတေဇောတကုလားဝါယောတကုလားပုမှုအေးမှုကုလားစသည်အဖြစ်ဦးဇင်းတို့စင်ကျင်ပြီးတော့မှဦးဇင်းတို့ဒေါသကိုပယ်တဲ့
ရမှာဖြစ်ပါတယ်ဒီဓာတုမနတိကာရကိုဦးဇင်းတို့ဆင်ခြင်ပြီးတော့ဦးဇင်းတို့ပြတ်တဲ့အခါမှာလည်းပဲပြတ်တဲ့အခါမှာတရှိနေမကပါဘူးတမဲ့နေမကပါဘူးတရှိပုံမှာလည်းပဲဦးဇင်းတို့ဖြစ်နေတဲ့သဘောသားအေးကိုဦးဇင်းတို့ပယ်ဖြောက်လို့မရဘူးလားဆိုတော့ပယ်ဖြောက်လို့ရပါတယ်ဥပမာအဖြစ်ဦးဇင်းတို့ဒေါသထွက်နေတဲ့ပုံကိုတရားကိုဦးဇင်းတို့တွတ်ကြည့်လိုက်တဲ့အခါမှာဦးဇင်းတို့နပ်ပြဝိတ္တကူလာဒီသောတက်ကူလာဝါယုတ်တက်ကူလာစတဲ့ပြည့်ဝင်လို့တွားပြီးတော့ကြည့်ပြီးတော့ဦးဇင်းတို့ပြတ်တက်လို့ရပါတယ်အလားတူပဲဦးဇင်းတို့မောဟတွေးနေတွေးနေပြီဆိုလို့ရှိရင်မောဟတွေးနေနဲ့နှိမ့်ဆက်နေပြီဆိုလို့ရှိရင်လည်းပဲတက္ကရာဆရာကဘလို့တွားပြီးတော့မှပြတ်တက်ရမလဲဆိုလို့ရှိရင်တဲ့မောဟဆိုတာကဦးဇင်းတို့မောဟရဲ့သဘောကအမှန်တိုင်းမသိတာအမှန်တိုင်းမသိတာဒီမောဟရဲ့သဘောတရားပဲဖြစ်ပါတယ်သူများတိထတာကကိုတိထတာကတမျိုးတကယ်ချိနေတဲ့အရာကတမျိုးဒီဘောကဦးဇင်းတို့မောဟရဲ့ဘောပဲဖြစ်ပါတယ်ဦးဇင်းတို့ဝိပဿနာတရားသဘောနဲ့ပြောမယ်ဆိုလို့ရှိရင်မောဟဆိုတာကဦးဇင်းတို့အမှန်မသိတာဦးဇင်းတို့ဘဝခန္ဓာကြီးရထားတာကဒုက္ခဆိုတာကဦးဇင်းတို့မသိတာဒီပဲလေဒါမောဟရဲ့ဘောပဲဖြစ်ပါတယ်ဒီဘဝခန္ဓာကြီးကိုရစေတဲ့လောဘတရားဆိုတာကဘဝခန္ဓာကြီးကိုရစေတဲ့ဒုက္ခကြီးကိုရစေတဲ့အကြောင်းတရားလို့မသိတာလည်းပဲမောဟပဲဖြစ်ပါတယ်အဲ့လိုပဲဒီလောဘဆိုတဲ့တရားကုံဆုံးရသည်ဘယ်လိုဒီလောဘဆိုတဲ့တရားကုံဆုံးရသည်နိရောဓဆိုတာကိုမသိတာလည်းပဲဘယ်လိုမောဟဘဘောပဲဖြစ်ပါတယ်မကင်ချပါသည်ဒုက္ခတရားတွေအလုံးပုံဆုံးရာတကူတည်းသောလမ်းကြောင်းဖြစ်တယ်လို့မသိတာဒီပင်လင်ဒါလည်းပဲဦးတို့မောဟရဲ့ဘောတရားပဲဖြစ်ပါတယ်ဒါကြောင့်မလို့ဦးတို့မောဟတွေးနေတွေးလာပြီးဦးတို့မဆုံးဖြတ်နိုင်ဘူးတန်တရားတွေဖြစ်လာပြီးဆိုလို့ရှိရင်အဲ့ဒီမောဟတွေးတွေကိုဦးတို့ဘယ်လိုပယ်ဖြောင်းရမလဲဆိုလို့ရှိရင်ယေစုအထက်ကရာဆရာကဆရာတရားရောက်ကိုဦးတို့စီကပ်ပါဆရာတရားကိုစိတ်ကပ်ပြီးတော့မှဦးတို့ဖြစ်နေတဲ့တန်တရားတွေကိုပြပြရမှာဖြစ်ပါတယ်။အလားတူပဲဦးတို့နောက်ထပ်ဦးတို့စာပေပရိယတ်ဒီတရားဓမ္မတွေကိုလေ့လာတာဖတ်ရှုတာနားကြားတာနားကြားရင်းနဲ့လည်းပဲဦးတို့မောဟတွေးတွေကိုပယ်တက်လို့ရပါတယ်။အလားတူပဲနောက်တစ်ခုကဦးတို့တရားဉာဏ်ဉာဏ်ကတရားနာတာဘူတိုင်းစဉ်းစားဆုံးဖြတ်တာဒီဘောတွေနဲ့လည်းပဲမောဟတွေးတွေကိုပယ်တက်လို့ရပါတယ်လို့ဦးတို့တက္ကရာဆရာတွေကအဲ့လိုဒီလိုခေါ်ကြတာလားရှိပါတယ်အဲ့လိုဆိုတော့ဒီလိုဒီရာဂဒေါသမောဟဆိုတဲ့ကာမဝိတ္တပြဘာဒဝိတ္တဝိညာဝိတ္တတီကိုဒီလိုဘယ်လိုပယ်တက်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီလိုဝိတ္တကတန်ထာနာတုတ်ယေစွာဘုရားဘုလိုတိုင်ခေါ်ကြခါတဲ့ဤစနစ်ဒီကိုဒီလိုပြန်သွားပါမယ်ပြန်သွားတဲ့အခါမှာပုဂ္ဂိုလ်တရားပုဂ္ဂိုလ်တရားဝါတရားရောက်ကကာမနဲ့ပတ်သက်တဲ့အတွေးတွေဒေါသနဲ့ပတ်သက်တဲ့အတွေးတွေဒေါသနဲ့ပတ်သက်တဲ့အတွေးတွေမောဟနဲ့ပတ်သက်တဲ့အတွေးတွေတွေးနေပြီဆိုလို့ရှိရင်ပထမဆုံးသူတို့သူလုံးရမယ့်အရာကအာယုံပြောင်းခြင်းဖြစ်ပယ်တက်ရမှာဖြစ်ပါတယ်အဲ့ဒီအတွေးတွေတွေးနေတဲ့အခါမှာသူတို့မကောင်းတဲ့အတွေးတွေဒေါသတွေးတွေဒေါသတွေးတွေမောဟတွေးတွေတွေးနေတာကိုသူတို့ပယ်ဖြောက်ပြီးတော့မှအဲ့ဒီညာမှာသူတို့အစားထိုးတာကောင်းတဲ့အတွေးနဲ့အစားထိုးတာဥပမာအဖြစ်ပြီးလို့မိမိတို့ကပုဂ္ဂိုလ်တရားရောက်ပုံမှာဦးဇင်းတို့ဒေါသအတွေးတွေထွက်နေပြီးသူကတော့ငါပြောသလိုမလုပ်လိုက်ဘူးဆိုပြီးတော့ဦးဇင်းတို့တွေးလိုက်တဲ့အခါမှာဦးဇင်းတို့အိမ်ဒေါသအတွေးတွေကဦးဇင်းတို့ရဲ့စိတ်ကလေးလေးကိုဦးဇင်းတို့ပင်မန်းအောင်ညှဉ်းနှွဲအောင်လုပ်ပါတယ်အဲ့ဒီတွေးတွေးနေတွေးနေပြီဆိုလို့ရှိရင်အဲ့ဒီဒေါသအတွေးနေရာမှာမေတ္တာတွေးလေးနဲ့မေတ္တာလေးသွားပို့လိုက်လို့ရှိရင်ဦးဇင်းတို့အဲ့တွေးလေးကခုနမကောင်းတဲ့တွေးလေးကပယ်ပြောက်သွားသလိုပဲအဲ့တော့ဦးဇင်းတို့မကောင်းတဲ့တွေးနေရာမှာကောင်းကောင်းတဲ့တွေးနေအစာထိုးပြီးတော့မှတွေးတာဒီပြင်ဦးဇင်းတို့ပထမနည်းပဲဖြစ်ပါတယ်အဲ့ဒီခါမှာမြတ်စွာဘုရားကဗာနဲ့ဥပမာပေးပြီးတော့မှဦးဇင်းတို့ဟောကြားထားကြတယ်ဆိုလို့ရှိရင်ဦးဇင်းတို့မေနာပေါ့နော်ဦးဇင်းတို့မေနာဆိုတာဦးဇင်းတို့ဟိုစာလိုတော့မေနာရှင်းစကားပေါ့နော်ဦးဇင်းတို့တက်ပေါ့နော်လက်သမားကျွမ်းကျင်တဲ့လက်သမားတရားရောက်ကဦးဇင်းတို့
အဲ့ဒီတစ်တုံးထဲမှာဦးဇင်းတို့တစ်တုံးကိုဖြတ်တဲ့ခါမှာဦးဇင်းတို့တက်ဆုရိုက်တယ်ဖြတ်တဲ့ခါမှာဦးဇင်းတို့အဲ့ဒီတက်ဆုကိုဦးဇင်းတို့ချဲ့ရဲထားတဲ့တက်ဆုကိုဦးဇင်းတို့ထုတ်ချင်တယ်ဆိုလို့ရှိရင်နောက်ထပ်ကောင်းမွန်တဲ့တက်ဆုနဲ့ဦးဇင်းတို့ပယ်ထုတ်မှပယ်ထုတ်ပယ်မှရတယ်လို့ပါပဲတဲ့တကယ်လို့မိမိတို့ကလောဘဒေါသမောဟအတွေးတွေတွေးနေတယ်ဆိုလို့ရှိရင်အဲ့ဒီအတွေးတွေကိုပယ်ပျောက်သွားဖို့အတွက်ဥစဉ်လို့ဘာနဲ့လုပ်ရမလဲဆိုလို့ရှိရင်မကောင်းတဲ့အတွေးတွေနေရာမှာကောင်းတဲ့အတွေးတွေနဲ့အစာထိုးလိုက်ပါဒါကပရမနိအဲ့လိုပဲတကယ်လို့မိမိတို့ကမကောင်းတဲ့အတွေးတွေကကာမအတွေးတွေကာမဝိတ္တ၊ဗျာပါဒဝိတ္တ၊အဝိညာဝိတ္တဆိုတဲ့အဲ့ဒီအတွေးတွေဥစဉ်လို့ကအတွေးတွေကိုကောင်းတဲ့အတွေးတွေနဲ့အစားထိုးနေပြီမယ်လို့အဲ့ဒီအတွေးတွေကဆက်လက်ရှိနေရှိနေတယ်ဆိုလို့ချင်းရင်တဲ့အဲ့ဒီအတွေးတွေရဲ့အပြစ်ကိုဆင်ခြင်ပြီးတော့မှပယ်တက်လိုက်ပါတဲ့အဲ့ဒီအတွေးတွေရဲ့အပြစ်ကိုဆင်ရင်လိုက်ပါဘလို့ဆင်ရမှလဲဆိုလို့ရှိရင်ဦးတို့ကလောဘအတွေးတွေတွေ့ရဆိုလို့ရှိရင်အဲ့ဒီလောဘရဲ့အပြစ်ဒီလောဘတွေးတွေးတာကငါ့အတွက်မကောင်းဘူးမကောင်းတဲ့အကျိုးဖြစ်စေတယ်တော်မှာငါ့အတွက်ပူတော်မှုဖြစ်စေတယ်ဆိုတော့သူရဲ့အပြစ်တွေကိုတွားပြီးတော့ဆင်ခြင်လိုက်ပါတဲ့တကယ်လို့မိမိကဒေါသတွေးနေတွေးနေတယ်ဆိုလို့ရှိရင်အဲ့ဒီဒေါသရဲ့အပြစ်တွေဒီဒေါသအထဏဇာနာမိဒေါသအာကြီးလို့ရှိရင်ကောင်းကျိုးအကြောင်းကျိုးကိုမတည်ဘူးဆိုတော့ဥစဉ်တို့အပြစ်တွေကိုဆင်ခြင်ပြီးတော့မှလည်းပဲဥစဉ်တို့ပယ်တက်လိုက်ပါတဲ့ဒါကဥစဉ်တို့ဒုတိယနေ့မိတို့ကာမအတွေးတွေ၊ပြာပါဒအတွေးတွေ၊အဝိညာဉ်အတွေးတွေသူများကိုနှိပ်စက်ခြင်းနဲ့ဖြစ်စီဖြစ်လို့ဖြစ်စီဖြစ်တဲ့စိတ်တွေတွေးလာပြီးဆိုလို့ရှိရင်အဲ့ဒီအပြစ်အဲ့ဒီအတွေးတွေရဲ့အပြစ်ကိုဆင်ခြင်ပြီးတော့မှဆင်ခြင်စဉ်းစားပြီးတော့မှဦးဇင်းတို့ပယ်တက်လိုက်ပါတဲ့ယေရှုဘုရားကဥပမာနဲ့ဘယ်လိုပြောသလဲဆိုလို့ရှိရင်ဒါသပ္ပကျင်တဲ့ပုမျိုးသမီးတရားရောက်ကိုဦးဇင်းတို့မကောင်းတဲ့တိကောင်ဘုတ်တစ်ခုခုတွားပြီးတော့သူ့ရဲ့နေဘေးမှာတွားပြီးတော့ဆွဲပေးလိုက်လို့ရှိရင်အဲ့ဒီလူသမီးကလှပကျင်စိတ်ကြောက်သွားသလိုပါပဲသူ့ရဲ့ပြစ်ဒီမြင်သွားသလိုပါပဲအလားတူပဲမိမိကတကယ်လို့အဲ့ဒီအတွေးတွေရဲ့အပြစ်ကိုမိမိတို့ကဆင်ခြင်နေလိုက်မယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီအတွေးတွေကကြောက်သွားနိုင်ပါတယ်ဒါကဦးတို့ဒုတိယနေ့ပဲဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားကထပ်ပြီးတော့တတိယနေ့ကိုထပ်ပြီးတော့ပြောဘယ်လိုပြောသလဲဆိုလို့ရှိရင်တကယ်လို့မိမိတို့ကဆော့ဆော့ကမကောင်းတဲ့ကာမအတွေ့အကြုံကာမဝိတ္တ၊ပြာပါဒဝိတ္တ၊အဝိညာဉ်ဝိတ္တလို့ခေါ်တဲ့အဲ့ဒီအတွေ့အကြုံကိုဆက်လက်ပြီးတော့တွေးနေဦးမယ်ဆိုလို့ရှိရင်အဲ့ဒီတွေးနေဆက်ပြီးတော့ဘယ်လိုတင်ရှိမြဲတင်ရှိနေတယ်ဆိုလို့ရှိရင်မိမိတို့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်အဲ့ဒီအတွေ့အကြုံကိုဘယ်လိုတတိမထားမစင်ချင်ပဲနဲ့နေချင်းအဖြစ်လည်းပဲပယ်တက်လို့ရပါတယ်တဲ့အဲ့တော့ဦးဇင်းတို့တတိမထအဲ့ဒီအတွေးတွေအပေါ်မှာဦးဇင်းတို့အာယုံမဆိုင်ပဲနဲ့တွေးလိုက်တဲ့အခါမှာဒါလည်းပဲဦးဇင်းတို့အဲ့ဒီမကောင်းတဲ့အတွေးတွေကလွတ်ကြပါတယ်ဥပမာအဖြစ်မြတ်စွာဘုရားကဘယ်လိုပြသလဲဆိုလို့ရှိရင်မိမိကကိုယ်မကြိုက်တဲ့တဲ့ပုံကူတရားရောက်ကိုမြင်နေရပြီဆိုလို့ရှိရင်ကြားနေရပြီဆိုလို့ရှိရင်အဲ့ဒီပုံပုံကိုဒီလိုဂယုမဆိုင်ပင်နဲ့မကြည့်ပဲနဲ့နေသလိုပါပဲတကယ်လို့မိမိတို့မှာကာမအတွေးတွေကာမဝိတက်အတွေးတွေပြာပဒဝိတက်အတွေးတွေအဝိညာဝိတက်အတွေးတွေရှိနေမယ်ဆိုလို့ရှိရင်အဲ့ဒီအတွေးတွေကိုဒီလိုအာယုမဆိုင်ခြင်းအားဖြင့်လဲပဲဒီလိုအဲ့ဒီအတွေးတွေကပယ်ပြောက်သွားနိုင်ပါတယ်လာတူပဲဦးဇင်းတို့တကယ်လို့မိမိတို့ကဒီအတွေးတွေပေါ်မှာအယုံမဆိုင်ခြင်းနီးနဲ့လည်းပဲပယ်တက်ပြီမယ်လို့အဲ့အတွေးတွေကဆက်လက်တည်ရှိနေတည်ရှိနေသေးတယ်ဆိုလို့ရှိရင်မြတ်စွာဘုရားကနောက်ထပ်တနည်းသုံးလိုက်ပါတယ်။ဗာနီးလေးဆိုလို့ရှိရင်ဦးဇင်းတို့အဲ့အတွေးတွေရဲ့ဖြစ်ကြောင်းတရားတွေအကြောင်းတရားတွေဆင်ခြင်လိုက်ပါတယ်။ဖြစ်ကြောင်းတရားတွေဆိုတော့ဦးဇင်းတို့ဥပမာအားဖြင့်လူတယောက်ကမိမိကမြင်မြန်သွားနေတယ်ဆိုလို့ရှိရင်အိုးငါဘာကြောင့်မြင်မြန်သွားရတာလဲငါနှိမ့်သွားလိုက်တယ်လို့ဦးဇင်းတို့တွေးလိုက်တော့ပဲ
နင်းနေသွားတယ်ဆိုရင်ငါဘာလို့နင်းနေသွားတာလဲနင်းမြင်မြန်သွားလိုက်မယ်လို့တွေးသလိုပဲငါနင်းနေမသွားဘူးရက်လိုက်မယ်လို့တွေးလိုက်တွေးပြီးတော့မှရက်လိုက်သလိုပဲဆိုပြီးတော့ဒီလိုအင်းတွေးနေရဲ့ဖြစ်ချောင်းပုံစံသဘောတရားတွေကိုစဉ်းစားဆင်ခြင်ခြင်းနီးအဖြစ်လေးပဲဒီလိုပက်တတ်နေပါလေနောက်တနည်းအဖြစ်ဒီလိုနဘက်ငါနီးကိုမြတ်စွာဘုရားကဘယ်လိုမင်ကြားတယ်လဲဆိုလို့ရှိရင်တကယ်လို့မိမိတို့ကအဲ့ဒီတွေးတွေရဲ့ဖြစ်ရဖြစ်ကြောင်းတရားတွေကိုစဉ်းစားဆင်ခြင်ပြီးမယ်လို့ဒီနီးလေးနီးနဲ့ချစ်ရလေးနီးနီးလေးနီးနဲ့စဉ်းစားပြီးတော့မှဆင်ခြင်ပြီးတော့မှအစာထိုးပြီးတော့မှမိမိတို့ကဒီမကောင်းတဲ့အတွေးတွေကိုပယ်တတ်ပြီးမယ်လို့အဲ့ဒီအတွေးတွေကဆက်လက်တည်ရှိမြဲတည်ရှိနေသေးတယ်ဆိုလို့ရှိရင်အဲ့ဒီအတွေးတွေကိုဒီလိုပယ်ပျောက်ပယ်သွားအောင်မြတ်စွာဘုရားကအံကျင့်ပြီးတော့မှတောက်ဖောက်ပြီးတော့မှလည်းပဲပယ်တတ်လို့ရတယ်လို့ဦးဇင်းတို့ဟောကြားထားတာရှိပါတယ်။ဦးဇင်းတို့ဥပမာဖြင့်ဦးဇင်းတို့ဦးဇင်းတို့အိတ်ရှင်တဲ့အခါမှာဦးဇင်းတို့ခေါင်းပုတ်တို့ခေါင်းပုတ်ရှင်းအားဖြင့်လည်းဦးဇင်းတို့အိတ်ရှင်စိတ်ကိုပယ်ဖြောက်တို့ဦးဇင်းတို့ရေနဲ့မျက်နှာတည်ရင်ဖြင့်တည်ရှင်းအားဖြင့်လည်းဦးဇင်းတို့အိတ်ရှင်စိတ်ကိုပယ်ဖြောက်တို့ဦးဇင်းတို့အသားနာအောင်ဆွဲစိတ်ရှင်းဒီအားဖြင့်လည်းဦးဇင်းတို့ပယ်တတ်တို့ပါပဲ။ဒီအဲ့ဒီမကောင်းတဲ့အတွေးတွေဦးဇင်းတို့ဝင်လာပြီဆိုလို့ရှိရင်လည်းပဲအဲ့အတွေးတွေကိုဦးဇင်းတို့အန်ကျင့်ပြီးတော့မှသွားရင်ကျင့်ပြီးတော့မှလည်းပဲပယ်တတ်လို့ရပါတယ်။မြတ်စွာဘုရားကဘယ်လိုဥပမာပေးလဲဆိုရင်အာကောင်းတဲ့ပုဂ္ဂိုလ်တစ်ယောက်ကအာနေတဲ့ပုဂ္ဂိုလ်တစ်ယောက်ကိုလက်ကတော်၎င်းခေါင်းကတော်၎င်းကင်ဆွဲလိုက်တို့ပါပဲ။တကယ်လို့အဲ့ဒီအတွေးတွေဦးဇင်းတို့ရှင်းနေရှိနေသေးတယ်ဆိုလို့ရှိရင်အန်ကျင့်ရင်ဖြစ်စေတော့ခေါင်းဖြစ်စီလည်းပဲသူတို့ပယ်တတ်လို့ရတယ်လို့သူတို့မြတ်စွာဘုရားကဝိတကတန်ထာနာတုံမှာဒီနီး၅နီးဖြစ်မကောင်းတဲ့အတွေးတွေဝင်လာလို့ရှိရင်ဒီနီး၅နီးနဲ့ပယ်တတ်လို့ရတယ်လို့ဟောကြားထားတာဖြစ်ပါတယ်။ဒါကြောင့်မို့သူတို့အာလုံးစိတ်နှလုံးအေးချမ်းကျင်ကြရဲဆိုလို့ရှိရင်သူတို့ဒီကအားဖြင့်သူတို့အာလုံးကိုအနောက်ချက်ဖြစ်နေတယ်ဦးဇင်းတို့အားလုံးကိုနှောက်ယှက်ပေးနေတယ်ပျော်ရွှင်မှုကိုဖြည့်ဆည်းနေတယ်အေးချမ်းမှုကိုဖြည့်ဆည်းနေတယ်မကောင်းတဲ့အတွေးတွေကိုဦးဇင်းတို့ထိန်းချုပ်ဖို့လိုပါတယ်ဒီလိုမကောင်းတဲ့အတွေးတွေကိုဦးဇင်းတို့ငွေအောင်ဝင်လာလို့ရှင်လည်းပဲဦးဇင်းတို့တင့်လျော်တဲ့ဤနဲ့တားဆီးမှတားလင်းဦးဇင်းတို့လိုချင်တဲ့အေးချမ်းမှုဆိုတာရရှိမှာဖြစ်ပါတယ်ဒါကြောင့်မို့မြတ်စွာဘုရားကစိတ်တသက်တမတော်တာတုစိတ်တန်တန်တန်ဒုက္ခဝံစိတ်ကိုဆုံးမှာပါဦးဇင်းတို့အချိန်မှာပြောခဲ့သလိုပါပဲစိတ်တွေဘာကြောင့်ဦးဇင်းတို့ပူလောင်ရတာလဲစိတ်တွေဘာကြောင့်မအေးချမ်းရတာလဲဆိုလို့ရှိရင်ဦးဇင်းတို့အချိန်မှာပြောခဲ့တာကစိတ်ကိုပူလောင်စီတတ်တဲ့တရားတွေနဲ့တွားပြီးတော့ရောနှောလို့ပဲဖြစ်တယ်လို့ပြောထားတာရှိပါတယ်နောက်တနည်းအားဖြင့်စိတ်တွေဘာကြောင့်ပူလောင်ရတာလဲပင်ပန်းရတာလဲအေးချမ်းမှုနဲ့ဝေးကွာရတာလဲဆိုတဲ့နောက်တနည်းကဦးဇင်းတို့မင်းတို့ရဲ့စိတ်ကိုကောင်းမွန်စွာဦးဇင်းတို့မဆုံးမနိုင်လို့ပဲဖြစ်ပါတယ်တကယ်လို့ဒါမင်းတို့ရဲ့စိတ်ကိုဦးဇင်းတို့အေးချမ်းအောင်ကောင်းမွန်အောင်ဦးဇင်းတို့ဆုံးမနိုင်မယ်ဆိုလို့ချင်မင်းတို့လိုချင်တယ်မင်းတို့ရဲ့စိတ်ကလေးကအေးချမ်းမြဲအေးချမ်းနေမှာဖြစ်ပါတယ်ဒါကြောင့်မလို့မြတ်စွာဘုရားကစိတ်တသာဓမ္မတော်သာတုစိတ်တန်တန်တန်ဒုက္ခဝဟံစိတ်ကိုဆုံးမပါတဲ့စိတ်ကိုဆုံးမခြင်းသည်ချမ်းသာခြင်းကိုဖြစ်စေတယ်ချမ်းသာခြင်းကိုဖြစ်စေတယ်ဆိုတော့မျိုးတို့ကြည့်တယ်စိတ်နှလုံးအေးချမ်းစေဖို့စိတ်နှလုံးငြိမ်းချမ်းစေခြင်းဆိုတဲ့အကျိုးတွေကိုဖြစ်စေပါတယ်ဒါကြောင့်မလို့ဦးဇင်းတို့အားလုံးမျိုးတို့စိတ်ကလေးအေးချမ်းခြင်းနဲ့ပျော်ရွှင်ခြင်းနဲ့ပူလောင်မှုနဲ့ဝေးခြင်းနဲ့ဆိုလို့ရှိရင်မျိုးတို့ဒီပူလောင်မှုတွေရဲ့အတားအဆီးနှောက်ယှက်ဖြစ်နေတဲ့အတွေးအဆိုးတွေကိုဦးဇင်းတို့ပယ်ရှားရမှာဖြစ်ပါတယ်ဦးဇင်းတို့လူတယောက်ရဲ့အတွေးကဦးဇင်းတို့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝပဲဖြစ်ပါတယ်။အဲ့ဒီအတွေးတွေမှာဦးဇင်းတို့ဆွမ်းအားတွေရှိပါတယ်။အဲ့ဒီအတွေးတွေကိုဦးဇင်းတို့တွေးပါများလေအဲ့ဒီအတွေးတွေကဆွမ်းအားဖြစ်နေပြောင်းမျိုးမှာအဲ့ဒီမိမိရဲ့စိတ်ကလေးကိုဖြည့်ဆည်းတာအေးချမ်းမှုကြောနေအောင်ဦးဇင်းတို့လုပ်တာဖြစ်ပါတယ်။ဦးဇင်းတို့ပင်လယ်ထဲမှာသွားနေတဲ့ရေထဲမှာသွားနေတဲ့ဦးဇင်းတို့လေပဲဖြစ်စီသင်္ဘောပဲဖြစ်စီအဲ့လေတင်မောရုံလိုပေါက်စီတာကမြုပ်စီတာကသူ့ရဲ့နှမေးမှာရှိတဲ့ရေပြီးကြောင်းဆိုတာတဲ့
အဲ့ဒီပင်လေပင်လေထဲမှာရှိတဲ့ပြင်ဘက်မှာရှိတဲ့ရေလေးဆိုတာတဲ့အဲ့ဒီတင်မောထဲကိုဝင်တဲ့လေထဲမှာရှိလင်းလေထဲကိုဝင်တဲ့ရေလေးကြောင့်ပဲဖြစ်တယ်လို့ဦးဇင်းတို့ဒါဖြစ်တယ်ဆိုတော့ဦးဇင်းတို့ထင်ရတယ်လို့ပဲမိမိရဲ့စိတ်ကလေးအေဂျင့်မှုပျက်စီးတာကပျော်ရွှင်မှုနဲ့ဝေးကွာစေတာကမိမိရဲ့အတွင်းစိတ်ကလေးကဦးဇင်းတို့အားကောင်းလာတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါကြောင့်မလို့မိမိတို့ပျော်ရွှင်ခြင်းနဲ့ဆိုလို့ရှိရင်မိမိရဲ့စိတ်ကလေးကိုသုံးမကောင်းကောင်းမွန်မွန်သုံးမရမှာဖြစ်ပါတယ်မိမိရဲ့စိတ်ကလေးကိုကောင်းမွန်မွန်သုံးမထားမှသာလျှင်မိမိလိုချင်တဲ့ပျော်ရွှင်မှုအေးချမ်းမှုအင်းချမ်းမှုကိုရရှိမှာဖြစ်ပါတယ်အဲ့ဒီစိတ်ကလေးကိုလည်းပဲဦးဇင်းတို့စိတ်ကြောင့်ဖြစ်တဲ့ညစ်ကြေးကိုဦးဇင်းတို့စိတ်နဲ့ပဲဆေးရမှာဖြစ်ပါတယ်တကယ်လို့ဒါမိမိတို့စိတ်ကလေးကဖြူစင်နေမယ်တန်ရှင်းနေမယ်ဆိုလို့ရှိရင်မိမိတို့စိတ်ကလေးဖြူအေးချမ်းမှုနဲ့မြဲတမ်းတူရှိနေမှာဖြစ်တယ်လို့မြဲတယ်အင်းချမ်းနေမှာရင်းချမ်းနေမှာဖြစ်တယ်ဆိုတာကိုသူတို့ပြောကြရင်းတယ်ဦးဇင်းဒီနေ့ဟောကြားတဲ့တရားဒေသနာတော်ကိုနိဂုံးကံမဲ့ဆုံးသက်ပါတယ်ဓမ္မမိတ်ဆွေများအားလုံးလည်းမြတ်စွာဘုရားဟောကြားတဲ့စိတ်ညစ်နှံကြောင်းတရားတွေဖြစ်တဲ့အတွေးဆိုးတွေကိုကောင်းမွန်တဲ့နိလန်းနေတဲ့ပေချာကြရင်ဖြင့်ရင်ကျန်တဲ့ဘဝပိုင်ခြင်းတွေဖြစ်ပါစေကြောင်းမေတ္တာပို့ရင်ဦးဇင်းရဲ့တရားတော်ကိုနိဂုံးကံတ္တဆုံးသက်ပါတည်းအာတုတာတုတာတုလာတရားတကြောင်ဦးဇင်းတို့မိမိတို့ဒီနေ့ပြုလုပ်ခဲ့ကြတဲ့ကုသိုလ်ကောင်းမှုတွေဒါနကုသိုလ်သီလကုသိုလ်ဓမ္မတောင်နာကုသိုလ်တွေရဲ့ဥပါကတွေကိုဦးဇင်းတို့မိမိတို့ရရှိကြသလိုသုံးတဲ့ဘုံသားတွေလည်းရရှိကြပါစေဆိုတဲ့ကောင်းမြတ်တဲ့စိတ်ဆန္ဒဖြင့်မိမိတို့ညတန်းပေးဝေကြမှာဖြစ်ပါတယ်ညတန်းပေးဝေတဲ့အခါမှာဦးဇင်းတို့ကျေးဇူးတော်ရှင်မြတ်ဦးဆရာတော်ဘုရားကြီးမေတ္တာပို့နေကြဖြစ်တဲ့လင်္ကာလေးနဲ့ဦးဇင်းတို့ညတန်းပေးဝေကြပါကုန်စို့တို့ကောင်းလို့ဤသို့ပြုရာမြတ်ကုန်ရာကြောင့်အမတခေမံဤမိတ်တံကိုဘေးကံထုံးချောင်းရောက်စေတော်ယနေ့ယခုပြုမြူတံညာညာပါကကိုမိမဆရာမြို့Yeah.
ဒီနေ့ဟောကြားခဲ့တဲ့စေနှလုံးအေးချမ်းစေချောင်းတရားတွေကိုကျင့်သုံးခြင်းဖြင့်စေနှလုံးအေးချမ်းသောဘဝပိုင်ရှင်များဖြစ်နိုင်ကြပါစေ။ရှင်သာပေးရစေတရားပါဘုရား။